နာဇန်ကိုနီချွာစုံစည်းနှပါပေါ့ကတ်ကနေပြီးတော့အားလုံးကိုနေထွေးစာနဲ့ကြိုဆိုလိုက်ပါတယ်ဒီပေါ့ကတ်လေးမှာပဲပထမအဦးဆုံးကျွန်တော်စီနီယာလို့လည်းခေါ်လို့ရတဲ့ဆမ်ပိုင်ကိုဖိတ်ခေါ်ထားပါတယ်အဲ့တော့မေကွန်ခန္ဓာလေးလည်းပါမယ်ကျွန်တော်ပေါ့ပေါ့ပါပါလေးပေါ့နော်အသွားပြန်မေးလိုက်ဖြေးလိုက်လေးနဲ့ကျွန်တော်ဒီပထမအဦးဆုံးပေါ့ကတ်လေးကိုစတင်ကြပါတယ်ကိုထွန်းရေမင်္ဂလာပါခင်ဗျမင်္ဂလာပါဗျာဟုတ်ကဲ့ပါအဲအဲ့တော့ကိုထွန်းကျွန်တော်တို့အခုဒီ podcast လေးပါဗောနော်ဒါပထမအဦးဆုံးစတဲ့ podcast လေးဖြစ်တဲ့အကြောင်းမို့ဟုတ်ကဲ့ကျွန်တော်ပေါ့ပေါ့ပါပါနဲ့ရှင်းဆက်မယ်လောလောဆယ်ကိုကျွန်တော်သိကျင်တဲ့အကြောင်းအရာလေးပြောလေကိုထွန်းကတွေ့ကြုံခဲ့ရတဲ့အခက်အခဲတွေဒုက္ခတွေပျော်ရွှင်ခဲ့ရတာတွေအဲ့ဒါတွေနဲ့ပတ်သက်ပြီးတော့ကျွန်တော်ကို sharing ဝင်မြပေးပါဦးဟုတ်ကဲ့ဒါလို့ဆိုတော့ဟိုဒီ kind of နဲ့ပတ်သက်ပြီးတော့လာစင်းတဲ့လူတွေလည်းနောက်မှာအများကြီးရှိရဗောနော်မြန်မာပြည်မှာကိုကြုံတွေ့ခဲ့ရတဲ့အခက်အခဲတွေနဲ့ပတ်သက်ပြီးတော့ဝင်ရတဲ့အခါကြလို့ရှိရင်သူတို့လည်းလာသင့်မလာသင့်လာတဲ့အခါမှာလည်းဘယ်လိုဆောင်ရမယ်ရှောင်ရမယ်ဆိုတဲ့အကြောင်းအရာလေးတွေကိုဟိုပို့ပြီးတော့နားလည်သဘောပေါက်မလို့ထင်တယ်ဟုတ်ကဲ့ဟုတ်အဲ့တော့ပထမဆုံးကိုထွန်းဒီကိုရှောက်ကြလေးလို့ပေါ့မိတ်ဆက်ပေးပါအောင်ဟုတ်ကဲ့ပါကျွန်တော်နာမည်ကကိုထွန်းမော်နော်ဆန္ဒခေါ်ရနာမည်အတိုင်းပဲကိုထွန်းမကျွန်တော်2019 6လပိုင်းလောက်ကဂျပန်ကိုစားပြီးရောက်လာတယ်ပေါ့နော်ရောက်လာတယ်ဆိုတာလေဒီခိုင်ကိုရဲ့ scholar နဲ့ပေါ့ scholar ဆိုတာလေကျွန်တော်တို့ food scholar နဲ့ပေါ့ရောက်လာပြီးတော့ကျွန်တော်တို့ဒီဂျပန်စာကျောင်းလို့ခေါ်ရမလားပေါ့နော်အဲ့ဒီဟာကို6လလောက်တက်ပြီးကြတော့ဒီဆမ်မွန်ကျောင်းနှစ်နှစ်တက်ပြီးတော့2022ဒီနှစ်3လပိုင်းပေါ့နော်ဆောင်းမွေးအောင်ပြီးတော့လက်ရှိကျွန်တော်ခိုင်ကို school ရှိနေနဲ့အလုပ်လုပ်နေပါတယ်လုပ်နေတာတော့ကျွန်တော်လက်ရှိစေယုံတစ်ခုမှာပေါ့လုပ်နေတယ်ပေါ့ဟုတ်ကဲ့အဲ့တော့ကိုနှုံးနေနေဂျပန်စာကိုဘယ်တော့လောက်ကစပြီးတော့စလေးလာဖြစ်တာလဲဘယ်လိုမျိုးစာကိုစလေးလေးလာဖြစ်ဖို့အတွက်ကိုရောဘယ်အရာတွေကစွဲဆောင်ဖြစ်ခဲ့တာလဲဆိုတာလေးကိုတစ်ချက်ချင်းပြပြပေါ့ဟုတ်ဂျပန်စာကိုစလေးလာတာပေါ့နော်ကျွန်တော်2010နှစ်ကိုဆိုတော့2017ပေါ့နော်2017ကျွန်တော်ဆယ်တန်းပြီးတော့ဘာမှလုပ်ချင်မရှိဘူးလေ။ငါဘာလုပ်ရလဲမသိဘူး။အဲ့လိုချိန်မှာကျွန်တော်အမေပေါ့နော်။ဟဲ့နေဂျပန်စာသင်ဆိုတော့သင်နိုင်မှာမဟုတ်ဘူးပေါ့နော်။ဆိုတော့ကျွန်တော်အရင်တော့ကဂျပန်ဆိုလို့ရှိရင်ဟိုယောရိုရှိလောက်ပဲသိတယ်။ဂျပန်ဆိုတော့ပူလိုက်အေးလာလဲလဲမသိဘူးဗျာ။ဆိုတော့စိတ်လဲဝင်တာကိုအစတော့အဲ့လိုကနေပြီးတော့သင်မလားဆိုပြီးတော့သူကပြောတဲ့အခါကျတော့ဂျပန်စာကိုစပြီးလေ့လာဖြစ်တာပေါ့နော်။ကိုထွန်းကဟိုတခြားလူငယ်လို့ကျွန်တော်တို့လူမျိုးတွေလုံးမျိုးနဲ့တော့နည်းနည်းကွာတာပေါ့နော်ကုထွန်းကမိဘတိုက်တုံမူကြောင့်ဂျပန်စာကိုစလေးလာပြခဲ့တယ်ဒါပေမဲ့နောက်ပိုင်းမှာဒီဝါသနာပါလာတယ်စိတ်ဝင်စားလာလို့ဆက်ပြီးတော့လေ့လာပြခဲ့တယ်ပေါ့နော်ကျွန်တော်တို့တော့ကျတော့နည်းနည်းကွဲတယ်ဗျဒီ animation ကားတွေကြည့်ပြီးတော့ကြိုက်ဝါတာမျိုးတို့အဲ့ဒါနည်းမှာစပြီးလေ့လာမိတာပေါ့နော်အဲ့လိုမျိုးလည်းရှိတယ်လို့ဂျာထဲမှာဟာသာပြောလို့မျိုးပဲပေါ့နော်အဲやめてくださいとのえ気持ちいいとあれにさげれもの。はあ、ばပြောだれ。え、ပြောれざがにね、ぱたっぴろ。え、せいဝင်ざら。ပြောよもの。ディざがにをなれなれちんだれぼの。あらね、ちぴろりらびけれぼの。オッケー。ほびよ、ちょざがぴゃပြောみてろぴゃとれ。sorry。えろ、なおとくりたっぴろ、ちょめいじんね。えろ、ディジャパンざりてんねぼの。てんぴわろ、ことんまをジャパンざてんぴなおばいま。ဘလို့ယူချက်တွေရှိခဲ့လဲကျွန်တော်ပြောချင်တဲ့အဓိပ္ပာယ်ကအခုဒီဂျပန်စာသင်ပြီးတဲ့နောက်မှာဂျပန်ကိုသွားဖို့အတွက်ရည်ရွယ်ထားတာလားဒါမှမဟုတ်နောက်တစ်ခုကကျတော့ဟိုဂျပန်စာကိုပဲမြန်မာနိုင်ငံမှာပြန်ပြီးအသုံးချမယ်လို့တွေးထားတဲ့ဒီတိုက်ထဲမှာပါလာပါဘောနော်ဖြည်းဖြည်းပါ2017လောက်ကစပြီးတော့သင်နေပုံနော်သင်နေဆိုတာလေဟောလို့သင်တန်းနေတက်တာမဟုတ်ဒီတိုင်းလေးပဲဘယ်လိုပြောမလဲဟိုလုံးစရာမရှိလို့အားနေလို့အမေကဘယ်လိုလဲတိုက်တုံလို့အားပေးလို့လှုပ်လိုက်မလှုပ်လိုက်လှုပ်လိုက်လှုပ်လိုက်နေပဲနားလိုက်နားလိုက်ဆိုတာစာလုံးဝမလှုပ်ဘူးဆိုတော့အဲ့လိုနေလာပြီးတော့ဂျပန်စာတိုက်တင်တန်းနေပါအဲ့ NGO ကနေပြီးတော့နည်းနည်းထားပေးနေဗျာထားပေးတဲ့အချိန်မှာအဲ့ဒီ NGO အဖွဲ့ကနေပြီးတော့ကျွန်တော်ဒီမူမီကြီးမှာပေါ့နော်အားလုံးလည်းသိမယ်လို့ထင်ပါတယ်အဲ့ဒီမှာကျွန်တော်စပြီးတော့တင်တန်းတစ်ခုထားပေးတယ်ထားပေးရတဲ့အချိန်မှာကျွန်တော်အဲ့တုန်းကကျွန်တော်တက်တဲ့အချိန်မှာ16စက္ကန့်ပေါ့ဗျာအဲ့လောက်ပဲရှိအောင်မယ်ရှိတဲ့အချိန်မှာကျွန်တော်ဘေးရလာတက်တဲ့လူကအမျိုးမျိုးရှိတယ်ဗျာဆိုတော့ဒီ software အများသောအားဖြင့် software engineer များတယ်ကျွန်တော်တက်ကြည့်လို့ရှိရင်အကောပါလို့တက်လာတယ်ဆိုလို့ရှိရင်သူက
ไอ้มานี่อ่ะรู้บ่มั้ยตะคูรู้จนรู้บ่ปิ้นรู้บ่อะไรมีเลยสิดิคือจังเลยโหภาษาละคูภาษาสกาตะคูตะทาจนตะคูจังเลยเอาจังไม่มีชื่อจ่ายดูดิอ่ะจังตัดตาตัดนี่ดิบ้าจังตําแมกูกูไม่ตีแกอยู่อ่ะตะเกยบอกแกบ้าจังตําแมไม่ตีแกอยู่แล้วเลยโหเปล่ามั้ยမိဘလေးလာဆိုတဲ့ပုံစံမျိုးတိုင်းနဲ့လေးလာဖြစ်ခဲ့ပြီးတော့ဟိုကိုလောလောဆယ်ဒီဂျပန်သားနဲ့ဘယ်လိုပြန်ပြီးအသုံးချရမလဲအနာဂတ်ဆိုတာလေဂျပန်သားနဲ့ပတ်သက်ပြီးတော့လောလောဆယ်မတွေးထားမိဘူးပေါ့အဲ့သဘောမျိုးပေါ့ဟုတ်တယ်ဟုတ်တယ်ဗျာဆိုတော့ဘာမှခေါင်းထဲမှာမရှိခဲ့ဘူးဒီတိုင်းပဲတုံးစရာမရှိဘူးဘာလို့လို့တော့မှမသိကိုဘာဝဒနာပါလည်းမသိဘူးဘာဖြစ်ချင်မှလည်းမသိခဲ့ဘူးဗျာဆိုတော့ဒီလိုကနေပြီးတော့ဟိုလုံးစရာမရှိတဲ့အတူတူဒါပဲလုံးလိုက်မယ်ဆိုပြီးတော့လိုပဲတင်လာခဲ့တာအဲ့တော့အနေတင်လာခဲ့ပြီးတော့2017ကျွန်တော်ဟာကျတော့12လပိုင်းလောက်ထင်တယ်ကျွန်တော် M5 စားပြည်တယ်အဲ့မှာ M5 အောင်တယ်ပေါ့နော် M5 အောင်တယ်အဲ့အနေစတာပဲဆောင်းပွဲတစ်ခုအောင်တဲ့ဟာအဲ့မှာဘယ်ပဲဒီဂျပန်စာရဲ့အစဖြစ်သွားတာပေါ့ဗျာအဲ့လိုအနေစတင်လာစတင်လာပြီးတော့ကျွန်တော်နောက်ပိုင်းဒီအလုပ်တွေရှာတယ်ပေါ့ဗျာရှာတဲ့အချိန်မှာဂျပန်စာလေးကျွန်တော် M5 ပဲအောင်ထားတယ်အဲ့ကျွန်တော် M4 မဖြစ်ဘူးဒါပေမဲ့လို့တစ်ခုကောင်းတာတစ်ခုပါဗျာကျွန်တော်ကဒီဂျပန်နဲ့အတူတူဂျပန်တကယ်ဂျပန်လူမျိုးတွေเนี่ยကျွန်တော်ကနှစ်နှစ်နီးပါးပေါ့เนาะ2017 17ဆိုတော့နှစ်နှစ်ကြော်ကြော်လောက်ပြမတင်တယ်အတူတူနေခဲ့တယ်ဗျာနေခဲ့တယ်ဆိုတော့ဒီစကားပြောလဲဆိုတဲ့ဘက်မှာကျွန်တော်ကဟိုကိုကိုယုံကြည်မှုရှိရလို့ပြောရမလားဆိုတော့ကျွန်တော်နည်းနည်းလေးဂျပန်စကားကိုပြောရဲတယ်ဗျာပြောရဲတယ်နားလေတယ်ဒါပေမဲ့ခက်တာတစ်ခုတော့ဆိုတော့ကျွန်တော်ကအပြောအဆိုနဲ့ပတ်သက်ပြီးတော့ရပြီးတော့တကယ်တကယ်ဖတ်တဲ့ချိန်မှာကျွန်တော်ခန်းကြီးပါကျွန်တော်မရတော့ဘူးအဲ့လိုမျိုးအားနည်းကြတော့ရှိခဲ့တယ်ကျွန်တော်မှာရှိပြီးတော့ဒီလှုပ်လှုပ်တဲ့အချိန်မှာအင်တာဗျူးသွားတဲ့အချိန်မှာကျွန်တော်အဲ့လောက်ကိုယ့်ကိုယုံကြည်မှုရှိခဲ့ဘူးဒါပေမဲ့လို့ပြောတဲ့ဟာတော့အဆင်ပြေတဲ့အချိန်မှာအင်တာဗျူးဆိုလို့ရှိရင်တစ်ခေါက်သွားလို့ရှိရင်တစ်ခေါက်ဖြေတာနဲ့ချက်ချင်းရတယ်ဗျာဆိုတော့ဒီနေ့သွားပြီးလို့ရှိရင်အပင်းလေးတော့အလိုဆင်းနိုင်မလဲဆင်းနိုင်မလဲဆိုတော့စမီးတယ်ဗျာအလိုကနေစမီးတော့ကျွန်တော်ပထမစပြီးတော့ရတာကျွန်တော်ဒီကုမ္ပဏီတစ်ခုပေါ့နော်ဒီ data entry ကုမ္ပဏီတစ်ခုပဲသွားလျှောက်တော့အဲ့မှာပဲချက်ချင်းဂျပန်နဲ့ပတ်သက်တဲ့နောက်ထပ်ဂျပန်လောကတွေတကယ်ပြန်ရောက်လာတဲ့ပုံစံမျိုးပေါ့ဗျာအဲ့ဒီဟာ2000 maybe ကျွန်တော် 200056လောက်ကျွန်တော်ဖြစ်မဲ့တင်တယ်အဲ့လောက်မှကျွန်တော်ပြန်ပြီးတော့ဂျပန်လောကကိုပြန်ရောက်လာတာ2012ပြီးတော့ကျွန်တော်ဘာမှမလုပ်တော့မလုပ်ဖြစ်ဘူးဂျပန်သားနဲ့ပတ်သက်လုံးဝဘာမှမလုပ်ဘူးကျွန်တော်ဘာလုပ်လဲဆိုလို့ရှိရင်တက်ကူတက်တယ်ဒီတက်တယ်အဲ့လောက်အနေနဲ့တဆိတ်ပေါ့ဗျာ2016လောက်မှ55ကုန်16လောက်မှကျွန်တော်ပြန်ရောက်လာပြီးတော့ဂျပန်ကုန်တွေဆက်ရောက်တယ်အဲ့ရဒါဂျပန်လောကရဲ့ဒုတိယပြန်အစအဝင်ပေါ့အဲ့တော့အဲ့လိုမျိုးစပြီးဝင်လိုက်တဲ့အချိန်မှာပေါ့နော်ပထမအဦးဆုံးကျွန်တော်တို့ဂျားထဲမှာကွာဝါတဲ့အချိန်လေးတွေရှိတယ်ไอ้กอวาร์ไอ้เฉิงนี้นี่มาอ๋อญี่ปุ่นนั้นเนี่ยปะทะไปแล้วเนี่ยอักแค้ဆိုတာอ๋อရှိတယ်เอ้ပေါ့ကျွန်တော်ဒီဘယ်လိုပြောမလဲဒီญี่ปุ่นစာကိုပြန်စတဲ့အချိန်မှာဘာခက်ခဲမှမရှိခဲ့ဘူးဘာခက်ခဲမှမဆိုဘယ်လိုပြောမလဲပြန်စတဲ့အချိန်မှာဟိုเนเนစကားပြောတဲ့ပိုင်းမှာเนเนပြောဟိုဘယ်လိုပြောမလဲပြောနိုင်တော့မဟုတ်ဗျာသူ level နဲ့သူပေါ့ဗျာဘာမှ M5 အောင်မိတာအဆင်လောက်ပဲရှိတယ်ဒါပေမဲ့လို့စကားကတော့ကောင်းကောင်းမွန်မွန်လေးညံ့ညက်လေးပြောနိုင်လို့ကျွန်တော်ထင်တယ်ဗျာကိုဆိုတော့ပြန်စားချိန်မှာတော့ဒီစတော့ငါပြောတယ်လို့ပဲကျွန်တော်ခန်းကြီးတွေမရတာတော့ဘုံဘူးတွေမရတာစာမဖတ်နိုင်ဘူးကျွန်တော်အဲ့မှာကျွန်တော်ဘာဖြစ်လဲဆိုတော့ reading မှာကျွန်တော်အရင်ညံ့တယ်ဆိုတော့ reading တော်တော်ညံ့ခဲ့တယ်ဒီဖြည့်မယ်ဆိုလို့ရှိရင်ဒုကိုင်းဖြည့်မယ်ဆိုလို့ရှိရင်အမှတ်ကတော်တော်နေတာအဲ့ဟာပထမဆုံးအဲ့အခက်ခဲပေါ့ဗျာနောက်တစ်ခုကအလုံးမှာကျွန်တော် data entry ဆိုတော့ဗျာဒီစာရောက်လို့ရှိရင်ဗျာကျွန်တော်မေးဖတ်တာလို့ပြောလို့ရှိရင်အဲ့ဒီဒီဆို data entry ဆိုတော့အတိုင်းစာရိုက်ရတာစာဖတ်ရတယ်ဆိုတော့အဲ့ဟာတွေများတယ်အဲ့ဟာကြည့်ပြီးတော့နားမလဲဘူးဒါပေမဲ့အလုတ်ကတော့နားမလဲလေလို့ဆိုတော့ပုံဒီ data ဆိုတော့တတ်မှတ်ထားဆိုတော့ကြောင့်ပုံဒီကွက်ထဲသွားနေဆိုတော့လို့ရတယ်ဗျအဲ့လိုပုံစံမျိုးတော့ရှိခဲ့တယ်အဲ့ဒါဆိုဒုကိုင်းအတွက်အဆင်မပြေခဲ့ဘူးပေါ့နော်ဂျပန်စားလေဟိုရေးဖတ်တာနဲ့ရေးတာပေါ့အဲ့ဒါတော့တော်တော်ဒုက္ခရောက်ခဲ့တယ်အဲ့တော့ဒီရင်မြန်မာပြည်မှာပဲပေါ့ M5 အောင်နေ M4 အောင်နေပြီးတော့ M3T ကိုအောင်ခဲ့တယ်ပေါ့အခုကျွန်တော်ကလိုပြအောင်ဒီ M5 ဖြည့်ပြီးတော့ကျွန်တော် M4 ကျွန်တော်မဖြည့်ဘူးမဖြည့်ဘူးလားဆိုတော့ကျွန်တော်ကုမ္ပဏီမှာအလုပ်ရပါတော့မှလည်း M5 ပြောင်းထားတာအောင်ပြီးတော့ဒီဂျပန်လောကနဲ့ပြောင်းဝင်တဲ့အချိန်ရဲ့ M3 လည်းမအောင်သေးဘူးအချိန်မှာအဲ့ရအလုပ်လုပ်နေနေမှဒီပေါ့ဒီဘေးကနေတော့အတိဟိုရုံးကတင်ငွေကြီးနေရှိ M3 အောင်ထားပြီးရှိ M2 အောင်ထားရရှိတယ်ဗျာအဲ့ဒီဟာလေးတခုစိတ်ဝင်စားတာကျွန်တော်ပြပြအောင်မယ်ကျွန်တော်ဒီကုမ္ပဏီတော်တော်များစနစ်ကဗျာ M3 အောင်လို့ရှိရင်လာစားဘယ်လောက်တူပြီးတယ် M2 အောင်လို့ရှိရင်ဘယ်လောက်တူပြီးစားရှိတယ်ဗျာရှိတော့ဒီအဲ့ဒီရှင်းပြောရှင်အဲ့ပတ်စံမမှတ်လို့ဆိုတော့ကျွန်တော်အဲ့ဒါကိုမှတ်ခဲ့တာပါဗျာမှတ်တော့ဘာလဲအန်သူရောက်လို့ရှင်အဲ့တော့ကျွန်တော်မှတ်မရအန်သူရောက်အောင်လို့ရှင်3000ခွဲလား4000လားမသိတိုးတယ်ဗျာအန်2အောင်လို့ရှင်လာတာ9000လားမသိတိုးတယ်အဲ့လိုတိုးတဲ့အခါကျတော့ဘယ်လိုပဲဖြစ်မြန်မာနိုင်ငံမှာဆိုလို့ရှင်ဗျာ3000ခွဲ4000 9000ဆိုတာမနေဘူးဗျာ3500ဆိုတော့ဆိုတော့လာတာရင်းနဲ့တိုးရင်ကောင်းပါပဲဆိုတာစိတ်မျိုးနဲ့ငါစာလုံးမယ်ပေါ့နော်စာလုံးမယ်ဆိုပြီးတော့အဲကျွန်တော်
ကောင်းကောင်းဖြစ်တဲ့တာတခုရှိတယ်ဗျာစာအုပ်တွေကတော့အများကြီးအများကြီးဆိုတော့ကျွန်တော်လေးငါစာလုံးမယ်ဆိုပြီးတော့စာအုပ်တွေဝယ်တာပုစုပုစုဝယ်တာကြားတယ်ဒါလာစာလေးနဲ့အကုန်ဝယ်တာပေါ့နော်ဟိုကြိုက်တာတွေ့တွေဟိုလိုကဒီစာအုပ်ပြောကောင်းဟိုကောင်းနေဆိုကျွန်တော်ကင်တာပဲဝယ်တာပဲဝယ်ထားပြီးတော့တကယ်တကယ်ကျတော့ဒီဘာမှမကြည့်ဘူးဘာမှမကြည့်ဘူးနဲ့တကယ်အလုံးလုံးနေရတဲ့ဒီဖတ်နေသုံးနေတဲ့ဟာလေးတွေနောက်ပိုင်းလဲကြတော့အာဒီ and 3 တက်ကိုကျွန်တော်ဖောင်တင်လိုက်တယ်ပေါ့ဗျာဖောင်တင်ပြီးတဲ့အချိန်မှာငါစာလုံးရတော့မယ်ဆိုအတီတီတော့ရှိလာတယ်အဲ့ဒီကနေပြီးတော့ကျွန်တော်ဒီစာအုပ်ကိုကျွန်တော်ကိုင်းရမှာတရင်ဟိုစာအုပ်ကြီးဖွင့်ပြီးဆိုတော့မကိုင်းနိုင်ဘူးများဒီလားဆိုတော့ပြင်းတယ်ဆိုတော့ဒီ YouTube တနေ YouTube ကကျွန်တော်ဗီဒီယိုကျွန်တော်ကြည့်တယ်ကြအဲ့ဒီတုန်းကဒီ Nihongo no Mori ဆိုတာလဲအရင်နေမကြီးနေရပဲလေပြီးတော့ဗီဒီယိုတော်တော်များရှိတယ်ဗျာရှိတယ်ဆိုတော့အဲ့ဒီဟာကိုကျွန်တော်ကြည့်တယ်ပြီးတော့ဒီအဲ့တိတ်တော့မှတ်မိတော့ဗျာဒီခန်းကြီး site တခုရှိတယ် level ခွဲတာ N1 N5 and အဲ့ဒီမလားသူ level တဲ့ N1 နဲ့ N5 ဒီဗျာခွဲတာရှိတယ်အဲ့ဒီတော့ကျွန်တော်ဝင်ဖတ်တာပဲဗျာအဓိကတော့ဆိုတော့ဘာလုံးမလဲမယူဘာမှလည်းမလုပ်အလုပ်တော့လုပ်နေတယ်ဒီဝင်ဖတ်တယ်ဗီဒီယိုဝင်ကြည့်တယ်အဲ့အဲ့လောက်ပဲအဲ့တော့ကိုထုံးကဒီဂျပန်စာကိုလေ့လာတဲ့အချိန်မှာတို့ရိုးရိုးဒီတိုင်းဒီလေ့လာတဲ့အထဲမှာမပါဘဲနဲ့ဒီလိုမျိုး YouTube တို့ဒီအပြင်ကနေပြီးတော့ဘူးသူရရဲ့လေ့လာရတဲ့ထဲမှာလေ့လာရတဲ့တိုက်ထဲမှာပို့ပြီးပါတာပေါ့နော်ဟုတ်မယ်ဟုတ်မယ်အဲနောက်တစ်ခုကဒီဂျပန်ဒီဇကားတွေဇကားဆိုတာဒီ drama ကောက်ပြောတာပေါ့နော်ဟုတ်ပါဘာ J drama ဇကားကိုပြောတာပေါ့ဂျပန် drama ကရောအဲ drama ကတွေကျွန်တော် series ရှိတယ်ဆိုလို့ရှိရင်ဆိုင်မှာဟိုအဲ့တော့လမ်းမီမှာဒီလိုဟိုပါလဲချင်းလေးနေခိုးကူးရောင်းတယ်ပဲလို့ပဲခိုးကူးတယ်ဒီအဲ့လိုမျိုးညောင်းတာရှိသော်ကျွန်တော်ဥမာဟာတော့ဗျာကျွန်တော်တောင်းပြီးတာအကိုဂျပန်စကားရှိလားဆိုရင်ထုတ်ပြီးတာဟုတ်တာအဲ့လိုကြီးပြီးတာမျိုးရှိတယ်ဆိုတာဒီကဘာလဲဆိုတော့ဆိုတော့ဂျပန်အကိုဂျပန်ငါးရှိလားဆိုရှင်လူရတော်များဘာလဲဆိုတော့ထင်ကြများတယ်အဲ့တော့အဲ့ခက်ကပါတော့ထင်တယ်ထင်ကြီးကြောက်လို့ဟုတ်တော့ဆိုတော့ကျွန်တော်တခုသိတာပါတော့ကျွန်တော်ကိုရီးယားဒရာမာနဲ့ဂျီဒရာမာနဲ့ပါကွာလဲဆိုတော့ကိုရီးယားဒရာမာကဟိုဆွဲတယ်ဗောနော်တခုတပိုင်းပြီးွားရင်တပိုင်းကိုသူကဆွဲခေါ်ပါတယ်အဲဂျီဒရာမာကျတော့အဲ့လိုသဘောမျိုးမဟုတ်ဘူးကြည့်ရတဲ့လုံးဝစမာနာနိုင်ပြင်းစီရတယ်ဒါပေမဲ့အစားအဆုံးကြည့်ပြီးွားရဆိုရင်နောက်တစ်ခေါက်ပြန်ကြည့်ရင်အဲ့တော့ဂျီဒရာမာရဲ့ဒီအာသာချက်လို့ပြောရမှာပေါ့သူကဒီဘယ်လိုမလဲအတိတ်ပဲပို့ဘယ်လိုမလဲအတိတ်ပဲရှိလို့ပြောနေတယ်မာသူကလည်းသူတော့စကားအကုန်ကောင်းကြတာပဲသူကကိုရီးယားလည်းကောင်းတယ်ဂျပန်လည်းကောင်းတယ်ဒါပေမဲ့လို့ကြိုက်တဲ့လူဒီရဲ့သူပြောချင်တဲ့ဗီဒီယိုမဆိုင်တဲ့ကြိုက်တဲ့လူကတော့ဒီဟာကိုကြိုက်တာပဲအဲ့ချိန်မှာငါကတော့ကိုရီးယားငါကတော့ဂျပန်ဖြစ်သွားကွယ်လိုင်းကွဲသွားကြတာကျွန်တော်အဲ့လိုတင်တယ်ဆိုတော့အဲ့ဒီဟိုကနေပြီးတော့ကျွန်တော်ဂျပန်စကားကြည့်တဲ့ချိန်မှာအဲ့ဒီစကားတွေကနေပြီးတော့ကျွန်တော်စကားပြုတ်ကျွန်တော်လေ့လာတယ်အဲ့ဒီမှာလေ့လာပြီးတော့သူဘာပြောသွားဆိုကျွန်တော်သိကျင်တယ်ဆိုတော့ကျွန်တော်ဒီစနေတုပ်ဝယ်ထားတယ်ဂျပန်မြန်မာဒီစနေရှိတယ်အဲ့ဒါဟာကျွန်တော်ဝယ်ထားပြီးတော့အဲ့ဒီပြောသွားတဲ့ချိန်မှာဘာပြောမှမသိကျွန်တော်အဲ့ဒီဇာတ်လမ်းကိုရက်ထားပြီးကျွန်တော်စာဖို့ကျွန်တော်ချတာအဲ့ဒီဂျပန်ဟိုမင်းနဲ့ကျွန်တော်ရှာတွေ့ရခိုင်တွေ့ပေါ့မတွေ့ရခိုင်မတွေ့ဘူးအဲ့လိုရှာရင်ရှာရင်နေပဲအဲ့ဒီစကားပြောလေးလေးတွေကျွန်တော်အဲ့မှာဂျပန်စကားတွေကျွန်တော်ကျင့်လာတော့မဟုတ်ဘူးဗျာဘယ်လိုမှဒီနောက်တစ်ခု share ring ဆိုတာရှိတယ်ဗျာဘယ်လိုမှလဲဒီစကားတွေအပြောတိုင်းကိုယ်ကလိုက်ပြောကြည့်တာအဲ့လိုပုံစံလုပ်ပြီးတော့စကားပြောတဲ့ဘိုင်းကတော့နည်းနည်းတိုးတက်လာတာပေါ့ဗျာပို့ပြီးတော့အဲ့လိုလုပ်ခဲ့တယ်ပေါ့အဲ့တော့ကျွန်တော်တို့ share မေးခွန်းလေးကိုပြန်သွားအောင်โอเคဒါလည်းလေလေပေါ်ရင်းနဲ့ရောင်းရယ်လမ်းကျော်ဟာလေနော်အဲ့ပြန်တက်လိုက်အဲ့တော့ဂျပန်လာပြပုံလေးပြောပါဦးဂျပန်လာပြပုံဂျပန်လာပြပုံဆိုလို့ရှိရင်ကျွန်တော်ဒီ2018အကုန်မဟုတ်နော်အကုန်ကျွန်တော်2019တက်ကိုကျွန်တော်ចောင်းရှောက်တင်ဆိုတာလဲဘယ်လိုဖြစ်လို့ရှောက်မိပါလဲဆိုတော့ကျွန်တော်အဲ့တုန်းကဒီမြန်မာနိုင်ငံမှာကျွန်တော်ဘယ်လိုရောမလဲမနေခြင်းတော့လည်းပါရောမနေခြင်းတော့ဆိုတာဘယ်လိုရောမလဲဒီမနက်ကလေဂျပန်သွားလဲပါတယ်နောက်တစ်ခုကျွန်တော်မှလည်းကျွန်တော်တစ်ခုရှိတယ်အဲ့ပြောပါဦးတစ်ခုဆိုတော့တော်တော်ဟိုဘယ်လိုမှလည်းဥကျွန်တော်နိုင်တော့ပါဗျာဆိုတော့ကျွန်တော်နဲ့ကျွန်တော်တွေ့တဲ့ကောင်မလေးရှိတယ်ပေါ့နော်ကလေးကောင်မလေးရှိတော့အဲ့လိုကနေတမိစားရံဖြစ်ရနေစတာပဲဩရံဖြစ်ရနေစပြီးတော့တော်ပြီးငါဒီမှာမနေချင်တော့ဘူးဆိုရင်အဟာမျိုးစိတ်မျိုးရှိတယ်ဗျာဆိုတော့အဲ့ဒီဟာနေအခြေခံလာတာပေါ့နော်အခြေခံလာပြီးတော့မနေချင်တော့ဘူးနိုင်ငံတိုင်းပဲသွားတော့မယ်ဆိုပြီးဆုံးပြချိန်မှာကိုကဘာပဲရလဲဆိုတော့ဂျပန်စာတစ်ခုပဲလက်ထဲမှာရှိရဲ။ရရဆိုတော့လည်းဟိုရင်ကြွမှုတူလုံးရတာမဟုတ်ဆိုတော့ဟိုအိုင်ယူဝဲလောက်တဲ့နှုတ်ဆက်တာလောက်ပဲဆိုတော့အဲ့လောက်ပဲကျွန်တော်ရတယ်။ရပြီးတော့ဂျပန်သွားမယ်ဆိုရင်နီလန်းရှာတယ်ပေါ့နော်။စာပြီးနီလန်းရှာတယ်။အဲ့ရနေစာပြီးကျွန်တော် Facebook မှာအဲ့ post ကိုကျွန်တော်တွေ့လိုက်တာနေပြီးတော့ဒီအကြောင်းကဘယ်လိုခေါ်နေပေါ့နော်။ဆိုတော့ဒီ
စကောလာရှစ်ဖူးစကောလာပြီးတယ်ဘာမှဆိုလေရင်စည်းကစားထုတ်ပြီးတယ်ဆိုတာမျိုးရှိတယ်ဆိုတော့အဲ့ဒီအရာကိုကျွန်တော်တွေ့ရတာတွေ့ရပြီးတော့အားနဲ့စိတ်ဝင်စားပြီးတော့စာပြီးစုံစမ်းကြည့်ပြီးတော့အဲ့ရနေတော့စာပြီးတော့ရှင်းပြလိုက်တာဒီအခုကျွန်တော်တက်ခဲ့တဲ့အကြောင်းပေါ့နော်ကျွန်တော်စာရှင်းလိုက်တာအေးပေါ့အဲ့တော့အဲ့ရနေစာပြီးတော့ဒါဂျပန်လန်ကီကစာပြီးတော့ပွင့်သွားတယ်ဆိုတော့ဂျပန်လာဖို့တက်ဖြစ်လာတယ်ပေါ့နော်အဲ့တော့အဲ့ဒီမှာဂျပန်ကျွန်တော်တို့ဒီလာဖို့ဖြစ်လာတဲ့အချိန်မှာပေါ့နော်ဈာတယ်မဟုတ်ပြင်ဆင်ရတာတွေရောကိုယ့်အတွက်ဘာအခက်အခဲတွေရှိလဲပြင်ဆင်ရတာလေကျွန်တော်တို့အခက်အခဲရှိတော့အခက်အခဲရှိတာတော်တော်ကြီးမားရှိခဲ့တခုရှိတယ်ဘာလဲဆိုတော့ကျွန်တော်တို့မြန်မာနိုင်ငံကဘာသာသာဒီဆာရွက်ဆာနယ်လိုရတဲ့ကိစ္စအတားအကြာရည်ဒီအားတော့သိကြတယ်အဲ့ဆာရွက်ဆာနယ်ကိစ္စမှာကြာတာကျွန်တော်အမှန်တကယ်ဆိုချင်ရင်2019လေးလပိုင်းမှာကျွန်တော်ကြောင်းတက်မှာတကယ်အမှန်တကယ်ဆိုလို့ရှိရင်ကျွန်တော်ရှောက်တဲ့အချိန်ကဒါပေမဲ့သူတို့တောင်းတဲ့ဆာရွက်ဆာတန်းတွေပြဟိုဘာသာပြန်နေလူတီတွေအဲ့ဟိုအောင်လက်မှတ်တွေအမစင်းတွေတက်သူအမစင်းတွေကိုတောင်းတဲ့ချိန်မှာဘလို့မှသူတို့ပေးတဲ့ဟိုဒက်လိုင်းတွေကျွန်တော်မမီဘူးမမီတော့အဲ့ဒါနဲ့သူလည်းစူးစမ်းဂျပန်ဘက်ကလည်းစူးစမ်းလုပ်ပေးပါတယ်ဒါပေမဲ့လို့ဘလို့မှမမီဘူးဆိုတော့မမီနေတာနဲ့နောက်နှစ်ကိုရှောက်နောက်နှစ်ကိုပဲသူတို့လုပ်ပေးမယ်ဆိုပြီးလုပ်လိုက်တယ်လုပ်တဲ့ချိန်မှာကျွန်တော်ကလည်းဒီအဲ့ချိန်မှာကျွန်တော်လည်းအန်စရီပဲအောင်နာသေးရဆိုတော့ဒီစာရီပိုင်လည်းရှင်းပြောရှင်စာလေအဲ့လောက်ကျွန်တော်လုတ်ခဲ့လို့ကျွန်တော်မထင်ဘူးဗျာဆိုတော့ကျွန်တော်ဒီစကားပြောတာနဲ့နားထောင်တော့ကျွန်တော်အားတန်တော့ကျွန်တော်တကုတ်ကိုထင်တယ်ဗျာအဲ့လိုကနေပြီးတော့ तू ကလေလိုအပ်ချက်တော့ရှိရလीဆိုတော့တကယ်ဒီစာကိုသင်မယ်ဆိုလို့ရှိရင်ဒီအတွက်ဒီပြောမှာဒီပညာရဲ့နဲ့ပတ်သက်တဲ့စာတွေကျွန်တော်သင်မယ်ဆိုရှင်စာဂျပန်စာ level မြင့်မှာရမှာဆိုတော့သူကအဲ့တော့တွေးပုံရတယ်ဆိုတော့မမီမဲ့တူတူဘယ်လိုပြောမလဲဒီဂျပန်စာကိုဒီရောက်မှာထပ်သင်မယ်ပါဆိုပုံစံမျိုးအဲ့တော့ language school join ရတဲ့သဘောမျိုးဖြစ်သွားတာပေါ့language အေးပေါ့ language school ဟိုဘယ်လိုပြောမလဲသူတို့ဒီကျွန်တော်တို့တက်တဲ့အကြောင်းကနေပြီးတော့ဒီဟိုအခွဲပေါ့ဘယ်လိုဌာနခွဲပုံစံမျိုးနဲ့ဒီလူကုတ်စီအတွက်ကိုသူတို့ကဘယ်လိုပြောမလဲဒီဂျပန်စာသင်တန်းဆိုပြီးတော့6လဒါမှမဟုတ်တစ်နှစ်ပေါ့အခုကတော့တစ်နှစ်ဖြစ်သွားတယ်ပေါ့ကျွန်တော်တို့ဒီမှာ6လဖြစ်သွားတယ်ဆိုတော့6လနဲ့ကျွန်တော်တို့ဂျပန်စာအကြောင်းပြန်တက်တော့ဖြစ်သွားတာပေါ့ဗျာအဲ့တော့ဂျပန်လာတော့ကတော့ဒီစာရေးဆန်တန်းကိစ္စနဲ့ပတ်သက်ပြီးမြန်မာပြည်မှာအခက်အခဲတွေ့ခဲ့ရတယ်ဆိုတော့အကြောင်းအရာတစ်ခုပဲရှိရအောင်နော်ဟုတ်တယ်အဓိကတော့စာရေးဆန်တန်းပေါ့အဲ့တော့အဲ့ရနေတစင်ကြော်လဲတဲ့အခါကျတော့ကျွန်တော်တို့ဂျပန်မျိုးပေါ်ဆက်စားရောက်ပြီအဲ့တော့ဂျပန်ကိုကျွန်တော်တို့ပထမဆုံးရောက်ချင်းဒီခံစားရတဲ့ feeling လေးပြောပေါ့ဘယ်လိုခံစားရလဲဂျပန်ကိုဆက်ရောက်ဆိုတော့ဟိုဘယ်လိုမလဲဂျပန်ကိုဆက်ရောက်တဲ့ချိန်မှာကြောက်တယ်မဟုတ်ဆိုကျွန်တော်တောက်ဥတာထိုင်းနဲ့ကမ္ဘောဒီးယားလောက်လို့တောက်ဥတာဗျာရှင်းပြလို့ရှိရင်ဆိုတော့နိုင်ငံအကြီးလို့ကိုယ့်ကိုဟိုဒါထိုင်းတော့မှကျွန်တော်တို့တာရယ်ဆိုမဲ့လို့ပဲဘယ်လိုမှမလဲဂျပန်ဆိုတာကြီးကကြတော့နည်းနည်းဘယ်လိုပြောမလဲနည်းနည်းစိတ်ထဲမှာနည်းနည်းဒေဗယ်မြင့်မှာခံစားရတယ်ဆိုတော့လေးလေးစားစားဝင်ချင်းကျွန်တော်တို့ဘယ်လိုဆိုရင်တုံနေနည်းနည်းကြောက်တယ်ပြီးတော့ကိုယ်ဘယ်လိုမှလဲကိုယ့်ကိုယုံကြည်မှုလည်းမရှိဘူးဗျာဆိုတော့ကြောက်ခဲ့တယ်ရောက်ပြီးတော့ဂျပန်ရောက်ပြီးတော့အဲ့ဘယ်လိုမှမလဲဒီအမျိုးမျိုးတတိယနေ့ကြားရတယ်ဗျာဂျပန်မရောက်ခင်ပါပေါ့နော်ဒီလေးစိတ်ကဘာဖြစ်တယ်ဘလို့ရစ်တယ်ဂျပန်ဆိုတာဘလို့စည်းကမ်းရှိတယ်အဲ့ဟောအရန်စိတ်ပူတာဂျပန်ကြီးကအရန်စည်းကမ်းကြီးတယ်ပေါ့နော်အရန်ရူးတိုင်းကြတယ်တခုဘာမှလုပ်လို့မရဘူးနောက်ဆုံးကျွန်တော်ဘာကြားလဲဆိုလို့ရှင်ဒီဟိုဂျပန်ကောင်မလေးတွေအဆပေါ့နော်သွားပြီးတော့ဟိုဘယ်လိုပြောမလဲကြိုက်လို့ဆိုပြီးတော့နောက်ကလိုင်းမကြည့်နဲ့သိမလားတိုင်ခမ်းလိမ့်မယ်တို့အခုလက်ရှိမှာလည်းအဲ့လိုရှိတယ်ဗျာဆိုတော့ကျွန်တော်ယောက်ျားလေးဆိုတော့ဗျာချိုးလို့ချင်းတော့ကြည့်ချင်တာပေါ့နော်ဒါတော့မဆိုင်တာမဆိုင်နေမဆိုင်ဆိုမဆိုင်နေစကားလေးဖြစ်ရင်ဖြစ်လိမ့်မယ်ဒါပေမဲ့လို့ तू ကအဓိကပြောချင်တာကစီကန်းကြည့်တာဗျာဆိုတော့အဲ့လိုတောက်လို့ရှိရင်တိုင်ခမ်းလိမ့်မယ်ဆိုတော့အမျိုးရှိတယ်ဆိုတော့အဲ့ဟာကိုကျွန်တော်သူ့ရဲ့စီကန်းနဲ့ကြောင့်မနေနေမှာကြောက်တာအဲ့တခုတော့ကျွန်တော်တော်တော်လေးကြောက်ခဲ့တယ်ကြောက်ပြီးတော့ဂျပန်ရောက်ပြီးတော့ပျော်ဟိုပျော်တော့ဗျာဒီဟိုနိုင်ငံအစ်တစ်ခုရောက်တယ်ပြီးတော့နိုင်ငံ heavy ရောက်လာဆိုတော့ပျော်တယ်ဆိုတော့ခံစားချက်တော့လူတိုင်းမှရှိတယ်ကျွန်တော်မှလည်းရှိတာပေါ့အဲ့လိုမျိုးပေါ့အဲ့တော့ဂျပန်ကိုစရောက်တော့အဲ့ feeling လည်းဖြစ်ပြီးတော့ကိုနေရမယ့်နေရာပေါ့နော်ပထမဆုံးစရောက်လာတဲ့အချိန်မှာအဲ့ဒီပထမဆုံးကြုံရတဲ့ခံစားချက်ပေါ့နော်ဒီတစ်ပတ်အတွင်းနှစ်ပတ်အတွင်းပေါ့နော်အဲ့တစ်ပတ်အတွင်းနှစ်ပတ်အတွင်းမှာကိုယ့်အတွက်အခက်အခဲဒုက္ခလို့ဟိုဒုက္ခဆိုတာထက်အခက်အခဲလို့ပြောရမလားပေါ့နော်အဲ့ဗာညာရှိဒီရောက်ပြီးနောက်ပိုင်းလဲကြတော့ကျွန်တော်ဂျပန်မှာကြတော့ဒီဖုန်းနေစင်ကတိဘာတုံတုံ1500ဆိုဘယ်လိုမရဘူးဗျာဟုတ်လားတကြပါဗျာရောက်ပြီးတော့မရတော့တဲ့ကိစ္စပါเนาะအခုဒီအခုတော့မှတော်တော်ကြီးဖြည့်လျှော့လိုက်တယ်ဒီဂျပန်စင်အစိုးရအနေနဲ့ဒီစင်ကကိစ္စကိုဗျာတော်တော်ဖြည့်လျှော့လိုက်တာအရင်တော့ဆိုရင်ဗီဇာ2နှစ်ရှိမှပို့လို့ရမယ်လို့ထောက်ကန်သရှိမှပို့လို့ရမယ်လို့ဆိုတော့ပြီးတော့ရှင်ကန်ဆယ်လို့လို့ရှင်ကန်ဆယ်ကြီးပြရဆိုတာအရန်စရာနှောက်တယ်အဲ့လိုကိစ္စရှိတဲ့အခါကျတော့အဲ့စင်ကကျွန်တော်ဝယ်လို့မရဘူးမရပထမ
ကျွန်တော်တစ်ဖက်လောက်ကျွန်တော်ဘလို့မအင်းနဲ့သုံးမရဘူးတစ်ဖက်ကြော်မထင်နဲ့ကျွန်တော်စင်းကဝေဖို့တော့ကျွန်တော်တော့တိုင်ပတ်တယ်ခွကိုရတဲ့ဆိုနေရောကျောင်းကြီးဆိုဆိုပါတော့အဲ့လိုပဲအဲ့လိုအဲ့ဒီကနေပြီးတော့ကျွန်တော်ဒီအင်တာနက်သုံးကြည့်ပဲသွားသလိုရှိရင်အနီးနား7 level 7 11ဆိုင်ကိုသွားပြီးတော့7 level ရှိမှထိုင်ပြီးတော့9ဝက်တနိုင်ကျွန်တော်အဲ့ဒီမှာမတိတ်ရက်ပြီးကျွန်တော်ကတ်သုံး wifi ကတ်သုံးပေါ့ဗျာအဲ့ဒီဟာတော့ရောက်ရောက်တယ်အိမ်မှာလည်းဒီရောက်တဲ့အချိန်မှာကျွန်တော်ကဒီပထမအတုပ်ပြာဆိုတော့ဘသူမှလည်းမိတ်ဆွေမရှိဘူးပြီးတော့ main ကလေးကျွန်တော်တို့ main ကလေး3ယောက်ပါလာတယ်ဒါပေမဲ့သူနဲ့ကျွန်တော်တို့ကြာအဆောင်အောင်ကွဲတယ် main ကလေးဆောင်နေကြဒါလေးအဆောင်ပြောမလားကျွန်တော်တို့နေရမတူတဲ့ခါကျတော့ဘလို့မှဆက်သွယ်လည်းမရအောင်ဆိုတော့တကယ်ရင်းလည်းမရှိဘူးဘာမှလည်းမသိဘူးဒီမှာရောက်တယ်လည်းခုမှရောက်လာတာ Facebook လည်းမကြည့်ရဆိုအရန်ပြင်းကြကောင်းလဲဆိုအရန်တော်တော်စိတ်ညစ်ခဲ့အဲ့တော့တော့အဲ့တော့ဟိုဒီကမှာ internet မရှိဒီ phone line မရှိဘဲနဲ့ဟို3ရက်နေနိုင်မလား4ရက်နေနိုင်မလားတစ်ပတ်နေနိုင်မလားဆိုပြီးစမ်းကြည့်တဲ့သဘောမျိုးမှရှိတယ်ဘောနော် maybe ဖြစ်နေပါလေဘောအားရတယ်ဒုက္ခရောက်တယ်ဗျာဟိုကျွန်တော်တို့ကလည်းရောက်လာတော့ဟိုအမေတခုတော့ရှိရပါတော့ကိုရီတော့ရောက်လာတဲ့အခါရှိမှဟိုကိုထုံးတို့စင်ညာတွေရှိတယ်ဆမ်မိုက်တွေရှိတယ်တို့ကြောင့်မို့ကိုရီကတော့အများကြီးသက်သာသွားတယ်ပေါ့ရောက်ချင်းဟိုမတုံးရရင်တော့တညလောက်ပဲမတုံးရမှာဒါပေမဲ့နောက်နေ့တွေကျတော့ဆမ်မိုက်တွေရဲ့ဒီအိုခါခဲ့တဲ့ပေါ့ကျေးဇူးကြောင့်သူတို့ရဲ့ wifi တွေ share ပြီးသုံးလို့ရတာမျိုးတွေ wifi တွေပေးထားတာမျိုးတွေရှိရပါတော့အဲ့တော့ပို့ပြီးသက်သာသွားတယ်ဒါပေမဲ့သူတို့ရောက်တာတုန်းကကျတော့ကိုထုံးတို့နဲ့မတူတော့ပါကွာွားလဲဆိုတော့ကူဗီနီတို့ဘာလို့อ่ะ free မပေးတော့ wifi လေဟုတ်လားအဲ့လိုပုံစံမျိုးဖြစ်သွားတာအဲ့တော့ကျွန်တော်တို့ wifi free မရတဲ့အခါကျတော့တို့က single ဝယ်ရုံကလွဲဒါမှမဟုတ်အိမ်မှာ wifi တက်ရုံကလွဲပြီးတော့မရှိတော့ကြောင်းတက်နေစဉ်မှာဘယ်လိုအခက်အခဲမျိုးတွေရှိလဲခင်ကြောင်းတက်နေစဉ်အတွင်းမှာတော့ကျွန်တော်ဘာဖြစ်လဲဆိုရင်ကျွန်တော်ဒီplacement test လို့ဆိုလာမသိဘူးပြဒီဂျပန်သား level အရေးချင်းတို့ကြောင်းအနေနဲ့သိချင်လို့စစ်တယ်ပထမဆုံးကြောက်ချင်းမှာဆောင်းမတစ်ခေါက်ဖြည့်ရတယ်ကျွန်တော် GAPD ပုံစံအတိုင်းကျွန်တော်ဖြည့်ရတယ်ဗျာဖြည့်တဲ့အချိန်မှာနောက်ဆုံးအရှင်းဆုံးပြောရင်စာမရဘူးအဲ့ဒီကစာမရဆိုတာဒီ GAP drug ကိုမပိုင်ဘူးဆိုတော့ undo အောင်မှုဆိုတာမဖြစ်နိုင်ဘူးဆိုတော့အားနေစတာပေါ့နော်အဲ့ဒီမှာကကျွန်တော်ဒီအကုန်လုံးကလည်းဒီကျွန်တော်ကျောင်းအောင်လူကအလုံးကူညီပေးတယ်ဗျာအကုန်လုပ်ပေးတယ်ဆိုတော့အရင်ပြဿနာတော့မရှိခဲ့ပေမဲ့လို့အဓိကကိုကြောက်လာတာဆိုတော့ဘာကြောက်လဲဆိုရှင်ဆောင်းမအောင်မှကြောက်တာဆိုတော့ကျွန်တော်6လအဲ6လ sorry ကျွန်တော်6လပဲမှာကျွန်တော်ကျောင်းဒီရောက်တယ်ပေါ့ဗျာဆိုတော့နောက်နှစ်တက်မှာ2020လေးလပိုင်းတက်မှာဆိုတော့ကျွန်တော်မှတ်မိတော့ကအဲ့တုန်းက ruler မသိဘူးပေါ့ကျွန်တော်တခြားတော့နားမလည်ဘူးဗျာသူတို့ဘယ်လိုတက်မှတ်တာလဲမသိဘူးအန်ဒူမအောင်လို့ရှင်ဆမ်မွန်ဝင်ဝင်မရဘူးအဲ့တုန်းကဆိုတော့အဲ့ဒီဟာကိုကျွန်တော်ကအရင်ထောက်တာအเจ้าမတက်အောင်ဆိုတာတနေ့နောက်ကျအောင်ဆိုတာအဲ့ဒီဟာအဓိကဘယ်လိုရင်ခုန်ဆုံးအကြောက်အောင်ဆုံးပေါ့နော်အဲ့တော့စာမရမအောင်အရင်ကြောက်ခဲ့တာအဲ့တော့အเจ้าစာတက်တဲ့အချိန်မှာဒုက္ခရောက်ခဲ့တာစာမရတာပေါ့နော်အဲ့တော့အခုကတော့လုံးဝကြီးစင်ဒီဝိုင်းနှလုံးမိတ်စိတ်ဓာတ်နဲ့ပုံရနေတော့အဲ့လိုလည်းမဟုတ်ပါဘူးဗျာ Okay အဲ့တော့ကိုတော့ကျွန်တော်နောက်တစ်ခုဒီမေ့ကျင်တာပေါ့နော်အဲ့ဒါဘာလဲဆိုတော့ဒီခိုင်းကောအလုံးနဲ့ပတ်သက်ပြီးတော့ဘာကြောင့်ရွေးချယ်ဖြစ်ခဲ့တယ်ဆိုတော့အဲ့ဒါရွေးချယ်ကြရည်တော့အများကြီးပဲဗျာသိရမလားဒါပေမဲ့ခိုင်းကောပတ်သက်ပြီးဘာကြောင့်ရွေးချယ်ဖြစ်ခဲ့တယ်အဲ့ဒါလေးကိုတစ်ချက်ပြောပြပေးပါဦးကျွန်တော်ဤကိုကျွန်တော်ပြောချင်တာတစ်ခုကဒီခိုင်ကိုအလုပ်ကိုလျှောက်တယ်ကျွန်တော်အင်တာဗျူးဖြေရတယ်တော်များတော့ငါမှဟိုကျွန်တော်မှအဖိုးအဖွားတွေရှိလို့သိရမလားဒီအဖိုးကဘလို့အဖွားဘလို့အဖွားဘလို့ဆုံးသွားတာတို့အဖွားဘလို့ဆက်ဆောင်ပေးတင်တာတို့တော်တော်များအဲ့လိုဖြေကြတာများတယ်အမှန်တမ်းပြောလို့ရှိရင်ကျွန်တော်လည်းအစတုန်းကတော့ကျွန်တော်အဲ့လိုဖြေခဲ့တာပဲတကယ်စိတ်ကြီးအမှန်လိန်ခဲ့တာပဲတူတူပဲမပမာဆိုလို့ကြလိန်ခဲ့တာပဲလိန်ခဲ့ရလို့ပြောမှာပေါ့နော်ဆိုတော့မြန်တော့မြန်တော့ကျင်တဲ့အကြောင်းပြောပြတဲ့အကြောင်းမရှိဘူးဒီကတော့လိနေဆိုတော့လေအယူသားလုံးလိနေတာပါဟုတ်တယ်ဟုတ်တယ်ဟုတ်တကယ်လည်းပြောရရင်ဒါဟိုကျွန်တော်လည်းသိတော့ပြောရမယ်ဆိုလို့ရှိရင်အဲ့ဒီအကြောင်းညာနဲ့ပတ်သက်ပြီးတော့ပဲသူတို့ကမြန်တော့ပြောစိတ်ဝင်စားတာပေါ့နော်ဆိုတော့ဒီလိုလေးဖြစ်မယ်ဖြစ်နိုင်တယ်ဗျာဆိုတော့အဲ့ဒီမျိုးကျွန်တော်အင်တာဗျူးမှာတော့ဗျာကျွန်တော်အဖွားဘလူးဘာဖြစ်တဲ့ညာဖြစ်တယ်ဘယ်တော့ဆုံးသွားတယ်ပေါ့ဗျာဘာညာကြီးกว่าပေါ့နော်ဆိုတော့အဲ့လိုကနေပြီးတော့အင်တာဗျူးတော့အောင်လာတယ်ဒါပေမဲ့လို့တကယ်စိတ်ရင်းနဲ့မှာကိုကဘာလို့ရွေးကံမှန်းတော့ကိုမသိဘူးအမှန်တိုင်းပြောတာဂျပန်လာကျင်တာတော့မှန်တယ်ဒါပေမဲ့လာရပြီးရောမဟုတ်ဘူးတော့လာရပြီးရောဆိုတဲ့ပုံစံမျိုးတော့ကျွန်တော်မဟုတ်ခဲ့ဘူးဒါပေမဲ့ပ
ဘာကြောင့်တောင်းကိုယူလဲကျွန်တော်မသိဘူးတကယ်ကိုမသိတာကျွန်တော်အဲ့စားစားချိန်မှာကျွန်တော်ပီယာဆိုတဲ့ဟာလည်းကျွန်တော်မသိခဲ့ဘူးကျွန်တော်စားချိန်မှာကျွန်တော်ပီယာစင်လုံးပီယာရမယ်ဆိုတဲ့ကိစ္စကိုလည်းကျွန်တော်မသိခဲ့ဘူးဘယ်လိုဖြစ်လဲဆိုတော့အခုတွေးလိုက်တယ်ဗျာဂျပန်သွားခြင်းနဲ့အဲ့ကျွန်တော်ဒီကျွန်တော်ကိစ္စကျွန်တော်ဂျပန်သွားခြင်းနဲ့ဆိုတော့အမြန်သွားခြင်းနဲ့တခုကတစ်ချက်ဆောလာကလုံးပြောဆိုပြီးတော့ပြီးရမှာလားဆောလာကလုံးပြောဘယ်လိုအဲ့လိုမျိုးပေါ့နော်ဒါလည်းကုထုံးအပိုင်းနဲ့ကုထုံးပေါ့နော်ကျွန်တော်တို့ကလည်းလည်းပဲပေါ့အဓိကတော့ပြောချင်တာအဲ့လိုမျိုးတိတ်ပြောရတဲ့မှာပါရင်းလည်းပြောအောင်ကျွန်တော်လည်းအဲ့ဒါမဲ့အာဒီခိုင်ဘောကဒါအမြင်ဆုံးကြီးပဲဂျပန်လာဖို့အဲ့လိုမျိုးပဲတွေ့တာအဲ့တော့ကျွန်တော်တို့လိုပဲအခုနောက်လာမယ့်လူတွေလည်းမတွေးနိုင်ဘူးလို့ပြောနေအောင်တွေးမှာအဲ့ဒီမှာဗျအဲ့ဒီတခုဟိုတွေးအဲ့လိုလာရဲ့လူတွေကျွန်တော်ကျွန်တော်တခုတော့ဆိုင်နေအဲ့ဒီရွေးရတဲ့အကြောင်းတခုဆိုင်နေကိုယ်နဲ့ဆိုင်နေဆိုင်ဘယ်လိုမလဲရွေးရတဲ့အကြောင်းတခုတော့ရှိတယ်ကျွန်တော်ကဟိုတနာတက်တယ်ဗျဒီလားတနာသူများတက်ကအထင်သေးတနာတာမဟုတ်ပါဘူးမြန်မာနိုင်ငံမှာဆိုလို့ရှိရင်ဗျကျွန်တော်ဒီလမ်းပေါ်မှာခလေးကြီးတောင်းနေဘိုးဘိုက်တောင်းဆိုကျွန်တော်ဒီနောက်ဆုံးဟိုရေစခန်းဟိုတွားယူတိုက်နာတို့ဟိုပတ်စံမလူမင်းနဲ့ဆိုင်ရနေပြီးတော့မုတ်ဝယ်လာပြီးတော့အဲ့မှာခြားကြည့်ပြီးတော့သူကုံမထားပြန်တာမျိုးတော့ကျွန်တော်အဲ့လိုမျိုးလုပ်တယ်ဗျာဆိုတော့အရင်တနာတက်တာကျွန်တော်အဲ့လိုပြောအောင်ပေါ့အဲ့စိတ်တစ်ခုရှိတာရယ်ပါတယ်ပြီးတော့အဖိုးဘွားကိုတော့ဟိုအတက်ကြီးတွေကိုကျွန်တော်ကုညီပြီးကျွန်တော်ထင်တာပေါ့နော်ကုညီပြီးတတာကျွန်တော်များတယ်ဗျာလမ်းမှာတွေ့လို့ရှိရင်လည်းအဖိုးဘွားကြီးအဲ့လိုမျိုးအလူဆိုပါဆိုโอ้งวยลัวหลุดดาวน์โหลดရှင်ဆိုတော့เนเน่နည်းသိရှိသိများသိရှိသိကျွန်တော်အဲ့လိုမျိုးပေးတယ်ဗျာအဲ့လိုမျိုးလေးကျွန်တော်လုတ်တယ်ဗျာပြီးတော့ဒီ price တွေကျွန်တော်ပါဘူးတယ်လုတ်တော့အဲ့စိတ်မျိုးရှိတဲ့အခါကျတော့ငါးစိတ်နဲ့ဆိုတော့မလုတ်နိုင်ကြအကြောင်းမရှိဘူးဗောနော်အဲ့တခုပဲတော့ရှိတယ်ဒါပေမဲ့ဒါကိုယူရတဲ့အကြောင်းရတော့ဘာမှတော့ကျွန်တော်မသိဘူးယူလိုက်တဲ့စပြီးယူတဲ့အချိန်မှာတော့ဒီတင်ထားတဲ့ post ကိုကျွန်တော်တွေ့တယ်ကျင်ညာကိုကျွန်တော်တွေ့တယ်တွေ့ပြီးတော့ပထမချက်ပတ်စံမကုန်ဘကူဘကတပြားဆိုင်ရမလို့ဆိုတော့ဗျာဘလူးမဆိုကျွန်တော်တောင်းပါပဲလေဘလူးမဆိုဂျပန်လာမယ်ပတ်သက်ဗျာမကုံဆိုရှင်လာကြနေတာကြီးပဲအဲ့တစ်ချက်ရှိတယ်နောက်တစ်ခုကကျတော့ကိုယ်စိတ်ကိုမေးတယ်ငါဒီလိုမျိုးစိတ်မျိုးရှိတာပဲငါစိတ်နေဆိုတော့ကိုင်ပါပဲဆိုပြီးတော့အဲ့နှစ်ခုပေါင်းပြီးတော့ဟောလာမယ်လေဆိုပြီးတော့ဖြစ်သွားတာအဲ့လိုမျိုးပေါ့အဲ့တော့ကိုထုံးကတော့ခိုင်ကိုနဲ့ပတ်သက်ပြီးတော့ရွေးချယ်ခဲ့တဲ့ရွေးချယ်တော့မရှိသေးဘူးပေါ့နော်ဒီကိမှာဟိုရှင်တို့ပုံလေးလုံးပြောရင်ကျွန်တော်လည်းမရှိပါဘူး။မကြောလည်းမရှိဘူးဂျပန်အောင်ငင်းရောက်ပြီးရောဆိုတဲ့စိတ်မျိုးနဲ့ရောက်လာခဲ့တယ်เนาะ။တော်တော်များများအခုလက်ရှိကျွန်တော်လည်းစီကျွန်တော်ဒီကျောင်းတက်တဲ့တင်ငင်းချင်းနေရှိတယ်။နောက်လာလူတွေရှိတယ်။ဘာလို့လာလဲမေးလို့ရှိတော်တော်များအမှန်တမ်းပြောရလို့ရှိရင်တော့မြန်မာတော့ချက်မြန်လာနေတာဗျာ။အလွယ်တုန်းကလည်းဒါပဲရှိတာတော်တော်များအလိုဖြစ်နေကြတယ်။ဆိုတော့နောက်ပိုင်းကျလို့ရှိရင်ဒီလက်တွေ့လုပ်ငန်းဝင်တဲ့အချိန်မှာအဲ့ဒီဟာတွေကနည်းနည်းလေးပြောရမလဲအနှောင်ရှက်အတားဆီးတွေဖြစ်လာနိုင်တယ်အဲ့ဒီကိစ္စဟိုဝါသနာမပါဘဲနဲ့အငြင်းရောက်ပြီးရောဆိုပြီးရောက်လာပြီးရောတော့ဒီရောက်တော့စကောလာဆိုပေမဲ့လည်းပဲဆိုတော့လိုမျိုးဟိုဆောင်းမလဲနေတဲ့အခြေအနေမျိုးလို့ဟုတ်ဒါမှမဟုတ်ဝါသနာမပါတဲ့အခြေအနေမျိုးလို့အဲ့လိုမျိုးကြုံရတဲ့အခါကျတော့လူကဟိုစိတ်တော့ခောက်ရောက်တယ်ပေါ့နော်ဆွတ်တွေပြီးဆွတ်တွေပြီးတဲ့အခါမှာအမျိုးမျိုးဂျမ်းမီရန်ဂျမ်းမီရဲ့အခြေအနေမျိုးတွေရှိတယ်ပေါ့နော်အဲအဲ့လိုမျိုးတွေရှိတဲ့အကြောင်းမို့ဟိုလာမယ့်လူတွေကိုလည်းတရားစဉ်းစားစေချင်တယ်လို့လည်းကျွန်တော်ပြောချင်တယ်ပေါ့နော်အဲ့တော့ကိုထမုံးအနေနဲ့ကရောလာမယ့်လူတွေအတွက်ကိုဘယ်လိုမျိုးအကြံပေးချင်ကျွန်တော်ဘက်ကပြောရမယ်ဆိုလို့ရှိရင်ကျွန်တော်ရဲ့ကိုယ်တိုင်အတွေ့အကြုံများဆိုတော့ကျွန်တော်ဒီအလုံးနဲ့စပြီးလာမယ်ဆိုတဲ့အချိန်မှာကျွန်တော်ဘာလို့မှမပြောဘူးဘာလို့ဆိုတော့မြန်မာနိုင်ငံလို့ပြောမလားကျွန်တော်ဂျပန်သွားမယ့်လူတွေကြောက်တဲ့အကြောင်းတစ်ခုရှိတယ်ငါဂျပန်သွားမယ်ဂျပန်သွားဆိုပြီးတော့လိုက်ပေါ်ထားလို့ရှိရင်ဗျာပေါ်တယ်လို့ပြောမလားဟို holy job ဖြစ်လို့ရှိပြီပြီးကြမှာစီဝေးကြရတယ်ဆိုရင်မတော်ဘူးသူရှင်လူကတိမလားပြန်ပြန်ကိုရောဆိုတော့တော်တော်များမြန်မာနိုင်ငံလူတို့များအဲ့လိုပဲဆိုတော့မပြောကြဘူးဘာလို့မှမြန်မာနိုင်ငံလူတွေမပြောကြဆိုတော့ကျွန်တော်တို့လည်းအဲ့ထဲအဲ့လိုမျိုးဆိုတော့ဘာလို့မှကျွန်တော်မပြောဘူးတိတ်တိတ်လေးတိတ်ပုံးလောက်ပြီးတော့အချိန်ပုံးလို့ပြောပါတော့ဟုတ်ပါရဲ့ဒီဘာလို့မှမပြောဘူးနဲ့ဒီလိုပဲဂျပန်သွားတော့မယ်တော့စီနားရဲဆိုတော့ဘာနဲ့သွားမလဲဆိုတော့ဘာလို့မှမပြောဘူးဆိုတော့လာအဲ့လိုမျိုးလာရတာပါဗျာတကယ်လာပြီးရောက်လဲကြောက်တော့ဟဲ့နေဘလို့လာလဲဆိုတော့ခိုင်ကူနေဆိုတဲ့အချိန်မှာအတိတွေရှိတယ်ဗျာတော်တော်များအဲ့ ID နဲ့ပတ်သက်လို့များတယ်နေဘလို့တိုင်းလာလဲဆိုတော့လာစဘောက်ထောက်ယူရလဲဘောက်ဒီအလုပ်ကိုလုပ်တာလဲအစားမျိုးကဟို
အောက်ကြလို့ပြောတာမဟုတ်ဘူးဗျအောက်ကြတယ်မကောင်းလို့ပြောတာမဟုတ်ဘူးเนาะသူပညာရဲ့သူရှိတယ်ဒါပေမဲ့ရှင်းမယ်ဆိုလို့ရှိရင်သူလာတာကြီးဝင်ငွေကြီးအလုတ်ကင်နေလုတ်ပုံကင်ပုံနေနဲ့လောက်ရတဲ့အကြောင်းအရာနဲ့ရှင်းလို့ရှိရင်ဟိုတာလို့ထင်ရတယ်အများရှိတယ်ဗျာဆိုတော့အမျိုးမျိုးရှိနိုင်တယ်ဗျာသူအဲ့ဒါကိုငါတို့တော့ဒါလုပ်နေတာနေသားနဲ့လူတွေမရရတာပဲဆိုတော့ပြောနေတာဗျာသူနည်းနည်းကြားကောင်းတယ်ဗျာအဲ့လိုမျိုးတွေရှိတယ်ဆိုတော့ဒီအကြံပေးချက်တကူကကြတော့ဗျာဒီကိုလာမဲ့အလုပ်တကူတကူကိုတီဟောင်းတကယ်လုပ်နိုင်လားပြီးကြတော့အဲ့ဒီအလုပ်အကြောင်းကိုသူချနားလည်အောင်ပြီးတော့လည်လာတင်တယ်ကိုခိုက်ကုန်းနဲ့လာမယ်ဆိုလို့ရှိရင်ကိုလာမဲ့အကြောင်းမှာမြန်မာရှိလားစီနီယာရှိလားတစ်ချက်အဲ့ဟောင်းကိုစုံစမ်းရမယ်စုံစမ်းတင်တယ်နောက်တစ်ခုကခိုက်ကုန်းဆိုတာမြန်မာနိုင်ငံခေါ်လို့သူနာမျိုးအကူလို့ခေါ်နေခေါင်းစက်တာများတယ်ဘိုးဘွားဆောက်ရှောက်ရေးသူနာမျိုးအကူဆိုတာနဲ့ကျွန်တော်တို့တင်တာဆိုတာဘယ်လိုမလဲဂျပန်ဆိုတာ ਨੇ ဂျပန်အဘိုးဘွားဆိုလို့ရှိရင်ပြည်လာဖြူဖြူဝေးနည်းနည်းချစ်စရာကောင်းမယ်ကွာဆိုပါဆိုတန်တန်ပြန်ထင်လိမ့်မယ်တကယ်တည်းလောက်ရအလုပ်မှာကိုယ့်ရဲ့ထင်ထားတဲ့အတွေ့အကြုံအတွေ့အကြုံတကယ်လက်တွေ့နေရတခြားသည်ပဲအဲ့လိုကြုံတဲ့အချိန်မှာလောကဟာကနေဟင်းနေဖြစ်ပြီးတော့ငါဒါကြီးလောက်မလားဒီလောက်လောက်မလားဆိုပြီးတော့စိတ်တက်ကြလိမ့်မယ်ကျွန်တော်ကလည်းအဲ့လိုဖြစ်ခဲ့တယ်ပြပါဆိုတော့မလာခင်မှာဒီအလုပ်အကြောင်းအရာအားလုံးတခြားအားလုံးရှာဖွေတာစဉ်းစားတာပြီးရင်ဒီစီနီယာတွေကိုမေးရမယ်စီနီယာမေးဆိုရလဲဟိုဘာမေးရမလဲဆိုရှင်ကျွန်တော်တို့ဒီចောင်းလာမယ်ចောင်းအောင်အလို့အကြောင်းနှိမ့်နှိမ့်ချွတ်ချွတ်ပြားတယ်မလားအားနာကြမလို့ကျွန်တော်မြန်မာတွေကကုညီပြီးသားပါကျွန်တော်အဲ့လိုပဲထင်တယ်ဆိုတော့မေးစင်လို့ကျွန်တော်ထင်တယ်စုံစမ်းပါဗျာဘာလဲရှာဖွေလीတွေ့ရှိလို့ရေဆိုလို့ပဲမေးအဲ့ဒါတော့ကျွန်တော်လက်ခံလက်ခံဆိုတာဟုတ်မှာခိုင်ကုန်းနဲ့မှမဟုတ်ပဲနဲ့ပေါ့နော်တခြားလူတွေဒီစောက်လို့ရအခုဆိုလို့ရှိရင်ကျွန်တော်တွေ့ရတယ်ပေါ့နော်ဟုတ်တယ်ရမ်းကျင်တဲ့အလုပ်လို့စောက်လို့ရလို့အရင်ပြင်မဲ့နေပြောတယ်ဟုတ်တယ်ကျွန်တော် post တစ်ခုလုပ်လိုက်တယ်ဟုတ်တယ်ဒီမှာပူရင်ရာသီဥတုကအရင်ဆုံးပြောရရင်လည်းဂျပန်မှာလည်းအေးတဲ့ရာသီဥတုရှိတော့ပူရတဲ့ရာသီဥတုရှိရတယ်ပူတဲ့ရာသီဥတုဆိုလို့ရှိရင်အရင်ပူလာအေးတဲ့ရာသီဥတုဆိုလို့ရှိရင်အရင်ကြီးတာပေါ့နော်အဲ့တော့ရာသီဥတုတန်လည်းခံရမယ့်အပြုံကဒီတဲရတဲ့ရမ်းကျင်တဲ့အရာတွေရတဲ့အရာဝတ္ထုတွေရတဲ့အရင်လေးတယ်ဒီလိုပြောလူအနေအနေဖြစ်နိုင်မဲ့အနေအထားမျိုးတွေရှိတယ်ပေါ့နော်အဲ့လိုမျိုးတွေကြုံရတဲ့လူတွေလည်းရှိတယ်ပေါ့နော်အဲသူတို့ဒီပြောပြတဲ့ပုံစံအရဆိုလို့ချင်းပတ်စံအရအရင်ဆုံးပြောလို့ရင်တော့ဘယ်ရမှာလိုလိုကူကူနဲ့တော့မရဘူးပေါ့နော်အပြင်မှာခံရမယ်စင်ရတော့ကခံရမယ်ဒါပေမဲ့လည်းပဲစတော့လို့ပြောလို့မရဘူးအေးကြီးနေတဲ့ဇကားတွေပေါ့အာဒါကောင်းနေဒါဘလောက်ရတယ်ဒါတော့ဘလောက်ဝင်လို့ရှိတယ်ဒါပေမဲ့အဲ့ဒီနောက်မှာဖြစ်လာမဲ့ဆိုးကျိုးတွေကြောက်ရမယ်အခက်ခဲဒုက္ခတွေနောက်တစ်ခုဘာသာသာကဘလောက်ဒီကျွမ်းလဲဘလောက်ဒီနားလဲနားလေလေပေါ့နော်တော့အဲ့ဒါတွေကိုထဲမတွက်ပဲနဲ့ဒီ N5 လောက် N5 လောက်လေအောင်ယုံနေတယ်ဒါပူစဉ်းစားရတယ်ဆိုလို့ချင်းဒါအတက်နိုင်ငံပြပြရမယ်ဆိုလို့ချင်းတော့ကိုယ်အနေနဲ့ပြောရမယ်ဆိုလို့ချင်းဟိုဂျပန်ကောက်သာအရင်ရအောင်လို့ပါခွန်ကြီးဆိုတာကျွန်တော်ပြောတာအနည်းဆုံးတော့ဗျာတဘောမှာအနည်းဆုံးနှစ်ခေါက်တော့ပေးတယ်အခွင့်ကြီးဆိုတာဟုတ်တယ်ဟုတ်တယ်အဲ့ဒီဒီอีซอนก็เอเจนต์ဆိုတဲ့စကားတော့လာတော့အဲ့ဒီเอเจนต์นี่ပြောတဲ့စကားကိုလေယုံဟိုယုံရတဲ့เอเจนต์นี่တော့ရှိတယ်တကယ်သဘောထားကောင်းလို့လည်းရှိတယ်တကယ်လက်တွေ့မှာလည်းရှိတယ်ဒါပေမဲ့သူတို့ပြောသမျှကိုလေဟိုကိုယ့်ဘက်ကိုရှာဖွေပြီးမှယုံဆိုတော့ဟိုကအကုန်လုံးဟိုမျက်စိပိတ်နားပိတ်အကုန်လုံးပိတ်လိုက်ပြီးတော့ဒီเอเจนต์ပြောတဲ့ဟာကိုပဲအကုန်စုံလုံးပြည့်စုံလုံးယုံတယ်ဘာလို့စုံလုံးယုံွားတဲ့ကိစ္စမှာဟိုဒီရောက်လာတဲ့အခါမှာကိုကြုံတွေ့ရတဲ့ကိစ္စကိုပဲခံစားကိုပဲခံစားမှာသူတို့ကကိုညီပြီးတော့ဖိမှပြီးခံစားပြီးမှမဟုတ်ဘူးဒါရှားတယ်ပေါ့နော်အဲ့တော့ပြောချင်တာကကုလာဟဲ့ရဲ့မှန်နေကိုရောက်လာပြီးကိုဘလို့ခက်ခဲရှိတယ်ပြောပါကြိတ်မနေနဲ့ဟုတ်တယ်ဒါဆိုကြိတ်နေနဲ့ဖွင့်ပြောအခုဒီရောက်တဲ့ဆိုပါတော့ဗျာဒီရောက်တဲ့လူတော်များမှာလဲဒီသူတို့မှာလဲသူတို့ဘယ်လိုမလဲဒီပြောလို့မရနိုင်တဲ့အခြေအနေမျိုးရှိနိုင်တယ်ဗျာဆိုတော့ပြောလို့မရနိုင်တဲ့အခြေအနေရှိနိုင်တယ်နောက်တစ်ခုကကြတော့ဒီစီကန်းထုတ်ထားရလဲဖြစ်နိုင်တယ်မျိုးရှိနိုင်တယ်ဗျာကျွန်တော်ဒီဆိုပါဆိုဒီအလုပ်ငန်းဒီလုပ်ငန်းဒီကုမ္ပဏီအားနည်းရဒီလိုဒီလိုဟာမဟုတ်ဒီလိုလိုင်းမမတင်ရဘူးလို့ဆိုတာတကယ်လက်တွေ့မှာလည်းတကယ်ရှိတယ်အဲ့လိုဟာမျိုးရှိကုမ္ပဏီရှိတဲ့အတွက်ကြောင့်အဲ့ဒီဟာကိုလည်းဘယ်လိုမလဲတိအောင်ဆိုတိအောင်ဘယ်လိုကိုကဘယ်လိုတိအောင်လုပ်ရမလဲဆိုရှင်လက်ရှိအမှလုပ်နေလို့လည်းမသိဘူးဒီကိစ္စဆိုတော့ကိုစီနီယာရှိတယ်လို့ရှင်စီနီယာတွေကိုအမှန်တရားမေးရမယ်ဆိုတော့စီနီယာကလည်းရှင်းပြောခြင်းသူတို့များပြောခြင်းတယ်ပြောပြခြင်းတယ်ဟိုဘယ်လိုပြောမလဲဒါမဲ့လို့ဟို
လူသိစင်ညာကြီးတော့လုံးလုံးမရဘူးအဲ့လိုအကွက်တွေရှိတယ်အဲ့ဒါတော့မှန်တယ်အဓိကဘာကြောက်လဲဆိုတော့စနစင်တော့ပြောတယ်ကျွန်တော်တို့ကဟိုတစ်ဖက်မှာလည်းကျွန်တော်တို့ကဟိုဘယ်လိုပြောမလဲ room နဲ့ညှိနေတဲ့အနေအထားမျိုးတွေရှိတယ်လို့မျိုးတစ်ဖက်မှာလည်းဟိုနောက်နာမဲ့လူတွေကိုတည့်ရမလားဒါနဲ့နာမဲ့လူတွေအတွက်ကိုပြောပြခြင်းနဲ့ပေါ့နော်ပြောပြခြင်းနဲ့ပြောပြခြင်းနဲ့ဘယ်လိုဆိုကဘုံနဲ့ညီဘယ်လိုနေရာမျိုးနဲ့ညီနေလဲဆိုလို့ရှိရင်ကျတို့ဒါဟာသားနေနေပြောမယ်ဆိုလို့ရှိရင်လက်ထပ်ထားတယ်အိမ်တော်တွေနေနေပြောမယ်ဆိုရင်ပြောနေမိမမယူနေမိမမကောင်းဆိုတဲ့ဟာစကားပေါ်နဲ့ညီတယ်ပေါ့နော်ပြီးကြသူတို့ညီထားပြီးတော့မင်းတို့ကြတော့မိမယူရပြီငါပါတော့မိမယူနေတာအဲ့လိုသဘောမျိုးပဲဟုတ်တယ်ဟုတ်တယ်မိမယူရတယ်မကောင်းဘူးကောင်းတာတော့ရှိမှာကောင်းတာတော့ရှိကောင်းတာတော့ရှိမှာဒါပဲတက်တပိုင်းမှာတော့ဒါပေမဲ့အဲ့နောက်ဆက်တွဲမှာဖြစ်လာနေဒါလေးတွေတော့ရှိတယ်လွတ်လပ်ခွင့်နေကိုယ့်ရဲ့ဒါဆုံးရှုံးသွားတဲ့အပိုင်းအများကြီးရှိတယ်ရှိတယ်ရှိတယ်အဲ့လိုသဘောမျိုးပဲအခုရောက်လာတဲ့ဂျပန်ပြည်ကိုဒါ level အမျိုးမျိုးကနေရောက်လာတယ်ခံစားနေရတဲ့လက်ရှိရောက်နေတဲ့စမ်းပိုက်စီနီယာတွေရဲ့ဇကားတွေကိုဒီနော်လာမဲ့ခေါ်ခိုင်းပါတော့စီနီယာတွေဟိုဟာဂျူနီယာတွေကဘလို့ဖြစ်လဲဆိုတော့ဆွနော်မင်းတို့ကတော့သွားပြီးဂျပန်မကောင်းတအဲ့လိုဒိမျိုးတွေဝင်နေပါတော့ဟိုတကယ်ကသူတို့ရဲ့ဒီ experience တွေကို share လုပ်ပေးခြင်းအောင်လာလာမလာတော့ကိုယ်ပိုင်မှဒါကိုယ်တိုင်ဒါဆုံးဖြတ်ခမယ့်ပိုင်တည်ရမယ်အဲ့တော့လာခြင်းလားမလာခြင်းနေဒါပေမဲ့ဒီမှာဒီ local ခဲတွေတော့ရှိတယ်ဒါတွေကိုမင်းကြော်ဖြတ်နိုင်နေဆိုရင်လာခဲ့ဟုတ်တယ်အဲ့ဒီအဲ့လိုမျိုးပေါ့နော်အဲ့ဒီမှာတခုရှိတာဗျာဘလို့ရှိလဲဆိုရှင်ဒီလာမဲ့လာတဲ့လူတွေကိုကျွန်တော်ကနေပြီးတော့လာမေးလူတွေတော့ရှိတယ်ဆိုတော့ကျွန်တော်ကလည်းလာမေးလူတွေရှိတယ်လာမေးလို့ရှိရင်ဒီလိုလိုရှိတယ်ပြောပြတယ်ဒါပေမဲ့ကိုယ်ကလည်းဒီဟာမှာလုပ်နေတဲ့ကြောင့်ဟိုပြောတော့ပြောပြတယ်ပေါ့နော်တကယ်ဝင်တော့ပြောပြတယ်ဒါပေမဲ့ကိုယ့်ကိုယ်ကိုယ်လည်းတဏ္ဍမတက်ချင်တဏ္ဍမှုလာပါမှာကြောက်တယ်မှုပတ်လို့ပြောမှာမလားနည်းနည်းတခုခုဖြစ်မှာကိုကြောက်တယ်ဆိုတော့ပြောစင်းလောက်ကိုမချင်းမချင်ပုံပြပါတယ်အဲ့ဒီဟာကိုဟိုမြန်မာတခုရှိတာမြန်မာနိုင်ငံလူတွေကလည်းအရန်လာကြနေတယ်ပြီးတော့ဒီဂျပန်မှန်တယ်များဟိုတော်တော်များကောင်းတယ်လူထင်ကြတယ်တော်တော်များများတယ်အဲ့ဒီတခုရှိတယ်ပြီးတော့ပြောတဲ့စကားကိုအစမပြောလို့လေနင်တို့ကြတော့မိမယူပြီးတော့ငါတို့ကြတော့မယူနဲ့စာဆိုတာအဲ့ပုံစံမျိုးဆိုတော့မယုံဘူးကျွန်တော်ပြောစကားတွေမယုံဘူးလို့ပြောရမလားလက်တွေ့မကြုံတော့မသိဘူးဆိုတော့ယုံရခက်မယုံရခက်နဲ့ဆိုတော့အဲ့လိုဖြစ်တာများဟုတ်လို့ဇဝေဇဝါးတွေဖြစ်ကုန်တာဗျာအဲ့လိုတွေဖြစ်ကုန်တာများတယ်ဒီကအဲဒီကဆုံးပေါ့နော်အကောင်းဆုံးဥပမာပေးရမယ်ဆိုရင်တော့မြန်မာနိုင်ငံနဲ့ဂျပန်နဲ့ဘာကွာလဲမြန်မာနိုင်ငံမှာလည်း7နိုင်လောက်ကွာလဲမြန်မာနိုင်ငံမှာလည်း7နိုင်လောက်ကွာလဲဂျပန်နိုင်ငံမှာလည်း7နိုင်လောက်ကွာလဲဒါဘာကွာလက်စာကွာလဲအေးလက်စာကွာတလို့ခံစားရတဲ့ stress လဲကွာတလို့ဒုက္ခတဲ့ပြန်လုပ်ပြရတဲ့အလုပ်ကလည်းကွာတယ်ဟုတ်တယ်အဲ့ဒါကိုတည်ထားဖို့ပဲဒီကအကြောင်းအရာမလာနဲ့မပြောဘူးလားဒါပေမဲ့ကိုဒီဒုက္ခဒီအခက်အခဲတွေကိုကြော်လွားနိုင်နေဖြတ်တန်းနိုင်နေဆိုရင်ဒါကဲဒါပေမဲ့ဆွမ်းတော်ဆွမ်းတော်တို့ဒါကကျွန်တော်လူသားတွေဖြစ်တဲ့အတွက်ကြောင့်မို့ကုမ္ပဏီပိုင်ရှင်ပဲဖြစ်ဖြစ်တတိပဲဖြစ်ဖြစ်ကိုရဲ့အထက်ကအထက်လူကြီးပဲဖြစ်ဖြစ်ဒါတယောက်ချင်းကြီးရဲ့အနေထားပေါ်မူတည်တဲ့ကောင်းတယ်ဆိုးတယ်မကောင်းတို့ဟာဖြစ်တယ်ဆိုတာပေါ့နော်ဆက်နေကြပြောပြောပဲကောင်းမဲ့လူကတော့ကောင်းပါပဲဒါဂျပန်လူမျိုးမဟုတ်မြန်မာလူမျိုးမဟုတ်မြန်မာနိုင်ငံမှာလူပဲဂျပန်မှာလည်းလူပဲလူမျိုးစားခွဲခြားနေတာကောင်းတဲ့တတိယကောင်းပါပဲကောင်းတဲ့ဌာနမှုကကောင်းပါပဲဆိုးတဲ့ဌာနမှုကဆိုးပါပဲသိရမလားအဲ့လိုကျွန်တော်ပြောချင်တဲ့သဘောမျိုးပါဗျာလာလာလာပေးရတာနဲ့တန်အောင်လို့သူတို့ကခိုင်းပါပဲအဲ့တော့အဲ့ဒီအတွေ့အကြုံလေးကိုတော့ယူပေါ့နော်အဲ့ကောထုံးအနေနဲ့ရောဒါနဲ့ပတ်သက်ပြီးပါရီအများပြောချင်တာရှိတယ်ဆိုတော့ဒီဂျပန်ရောက်လာပြီးတော်တော်များများမှာစနက်ကပြောသလိုဒီဆောက်လို့ဒီမှာဆိုလို့ရှိရင်ဘယ်လိုအနေရရှိတယ်ဆိုတာမျိုးပြောပါတယ်ဗျာဆိုတော့ဒီဂျပန်ကိုလာမယ်ဆိုလာတယ်ဆိုတဲ့အချိန်မှာဒီဆောက်လို့ရင်းနဲ့ပတ်သက်ပြီးတော့ပြောရတာရှိတယ်ဗျာအဲ့ဒီကိစ္စမှာဒီကိုခန္ဓာကိုယ်ခန္ဓာကိုယ်ဒီအသက်အနေအစားထိခိုက်နေတာတခွင့်မဟုတ်ပါနဲ့နောက်တစ်ခုအရေးကြီးဆုံးကဂျပန်ရောက်တိုင်းရောက်တဲ့လူတိုင်းမှာကြုံရတဲ့ကိစ္စ strap ပဲစိတ်ဖိစီးမှုအဲ့ဒီတောင်ဘလို့မှမခံနိုင်ဘူးတတော်များအဲ့ဒီတောင်မခံနိုင်ဘူးအဲ့ဒီတစ်ခါတော့တော်ဟောဖြစ်တယ်သူအလုံးနဲ့လုတ်တယ်ပတ်စံရတယ်ပတ်စံရတယ်လုတ်လောက်စိတ်ပင်မန်းရတယ်အဲ့ဒီကအဆိုးဆုံးပဲ
နောက်တစ်ခုဖြစ်တတာတစ်ခုရှိသေးတယ်လုတ်တလောက်ပြန်မရတာဆိုတော့ကျွန်တော်တို့မြန်မာနိုင်ငံမှာခေါ်တယ်ဒီခိုင်းကိုဘောဝါဆော့ဆော့ရေသူနာပြုအကူဆိုခေါ်တယ်လာတလား25သိန်းသိန်း30ဆိုပြီးတော့အဲ့ဝင်းညမှာခေါ်နေကြတယ်ဆိုတော့အဲ့ဒီဟာဒီမှာပါတာတစ်ခုကဒီ25သိန်းဆိုတာတကယ်25သိန်းကိုယ့်အစီရရလားဆိုတာရှိအဲ့ဟာကိုစဉ်းစားရမယ်ဆိုတော့အမှန်တိုင်းပြောမယ်ဆိုရှင်ကိုရီးယားနဲ့ဂျပန်နဲ့ရှေ့မယ်ဆိုလို့ကျွန်တော်ကိုရီးယားအပူချန်တို့တော့ပြောလို့ရတယ်လို့ကျွန်တော်ထင်တယ်ဘာဖြစ်လို့လဲဆိုတော့ဗျာဒီဒါလည်းဒီကိုလို့တဲ့အလုပ်မျိုးစားပြီးရင်ကိုယ့်ရဲ့ကုမ္ပဏီရဲ့ပုံစံကိုယ့်ရဲ့လာဆောင်နေတော့ဆိုင်နေလို့ကျွန်တော်ထင်တယ်ဗျာဆိုတော့ဒီလာဆောင်ရတဲ့အချိန်မှာပြန်ဖြတ်တဲ့အခွန်တွေရှိတယ်အဲ့ဒီဟာကိုကျွန်တော်မြန်မာနိုင်ငံကမလာခင်လူတွေကအဲ့ကိစ္စကိုနားမလည်ဘူးဒါတွေကတော့ဂျပန်ရောက်မှနားလည်ကြတော်တော်များရှိတယ်ဆိုတော့အဲ့ဒီဖြတ်တဲ့အခွန်တွေကိုနားလည်အောင်လည်လာတင်တယ်အဲ့ဒီအခွန်ကိုနားလည်ပြီးတော့ကိုလာတာဆိုပါဆိုဥမာထားပါတာမန်ဆိုလို့ရှိရင်ဗျာ120ဝန်းကျင်ကနေစရပဲထားပါတော့ဆိုရင်အဲ့မှာဖြတ်တဲ့အခွန်ကလေးဟားဆောင်ကကျင်းတည်တယ်ဖြတ်မယ်အဲ့ဆိုကို120ရပဲထားပါတော့ဗျာအဲ့120ရနေပြီးတော့ကို့စီကိုတကယ်ရောက်လဲမဲ့ပတ်စံကတကယ်ရတဲ့ပတ်စံက16000ပဲထားပါ4000ဖြတ်တယ်ပဲထားအောင်ဗျာ16000ကျန်မယ်အဲ့ဒါကိုတကယ်ရတဲ့ပတ်စံအဲ့ဒီထဲမှာကို့ရဲ့ဒီခိုးနှက်ဆိုရှိရှိဗျာဒီရေဘူးမီဘူးဂတ်ဘူးဖုန်းဘူးတွေရှိမယ်ဘာသာကြွက်တွေရှိမယ်ဗျာအဲ့ဒီဟာတွေကိုထပ်နှုတ်အောင်မယ်အဲ့နှုတ်ပြီးတဲ့အပြင်မှာအင်လာကထပ်နှုတ်ရမယ်အိမ်လမ်းကထပ်လို့ချင်းစားကစားစီထပ်နှုတ်ရမယ်အဲ့အပြင်ကိုပစ္စည်းခွဲတာပါညအင်းကဘာရတွေဝယ်ရမယ်ဗျာကိုသုံးတာရှိမယ်ထပ်နှုတ်လို့ချင်းဘယ်လောက်ကြံလဲဆိုတော့တွတ်ရမယ်25သိန်းလို့ပြောတယ်မြန်မာနိုင်ငံမှာဆိုလို့ရှိရင်ကျွန်တော်လာတာဆိုပါဆို5သိန်းရဆိုရှင်5သိန်းဒုံးနဲ့သူဘန်နဲ့ဝင်လာတာရှင်ပဲဒါမှမဟုတ်လဲစာရင်းနဲ့ရတာ5သိန်းဆိုလို့ရှိရင်ဒါ5သိန်းဆိုရင်5သိန်းအပြည့်ရတာကျွန်တော်မြန်မာနိုင်ငံအဲ့စနစ်အကွန်လဲဘယ်သူမှအခုပေးကုမ္ပဏီရှိမှာပေးကုမ္ပဏီရှိတယ်ဗျာဆိုတော့ဂျပန်အလိုမဟုတ်ဘူးလုံးဝဘန်နေပဲဆင်းသွားတာပြီးတော့သူရဲ့ဟိုအစိုးရတောက်ချောက်လိုက်နေတာဘန်ကိုတောက်ချောက်လိုက်နေတာဆိုတော့ဘလောက်ဝင်လဲဘလောက်ရတယ်အခွန်ဘလောက်ဖြစ်အောင်လဲသူတို့အလုံးလုပ်ပြီးသားဆိုတော့တကယ်ရမ်းပတ်စံကလည်းကိုယ့်လက်ထက်တကယ်ရောက်လာမယ့်ပတ်စံကဒီလောက်မဟုတ်ဘူးဆိုတော့သိဘူးလို့တယ်အဲ့ဒါလေးလည်းတတိထားအောင်ပါနော်တတိထားအောင်ချက်ပေါ့တများနေဆိုရတဲ့အဓိက main ကတော့ agent နေပေါ့ agent နေကတော့မလုံးပေးမှာပဲဟာအတလောက်တော့20ရမယ်25သိန်းရမယ် sorry 25သိန်းရမယ်30သိန်းရမယ်ဆိုပြီးတော့မလုံးပြီးမှာပဲအဲ့တော့အဲ့ဒီမလုံးနေကြတဲ့ရနေပြီးတော့ထွက်ဖို့အတွက်ဆိုတာကသူတို့ပြောတဲ့ဇကားတွေကိုနားမထောင်ဖို့အရေးကြီးဆုံးပဲအဲ့ agent တွေဆိုတာကတော့ထောင်းဆန်နိုင်မယ်ကိုယ့်တပည့်ကိုကြည့်မှာလေစီးပွားရေးလုပ်နေတာကိုအဲ့တော့ကျွန်တော်တို့ကိုထုံးတို့လိုမျိုးပဲကျွန်တော်ကြုံရတဲ့ဒီလက်တွေ့ဒါဒီပတ်ဝန်းကျင်မှာကျွန်တော်ကျင်းနေနေတဲ့လူတွေကိုအဓိကမေးသင့်တယ်အခုခိုင်ကောင်းနဲ့လာမယ်โอเคခိုင်ကောင်းနဲ့ပတ်သက်ပြီးတော့လက်ရှိဂျပန်မှာလုပ်နေတဲ့လူတွေကိုဒါမေးမြန်းသင့်တယ်မြန်မာလူမျိုးဆိုတော့ရိုင်းမင်းကိုညီတဲ့လူမျိုးပဲအဲ့ဒါကြောင့်မို့အခုမအားရင်တော့မှမေးထားတဲ့ဟာကိုနောက်အားတဲ့ချိန်ကျရင်သူပြန်မှာဖြေမှာပါအဲ့လိုသဘောမျိုးပေါ့နော်အဲ့လိုမျိုးပဲခိုင်ကောင်းမဟုတ်ဘူးနောက်ထပ်လာမယ်ဒီဆောက်လုပ်ရေးနဲ့ပတ်သက်တာမျိုးတို့တခြားလုပ်ငန်းဝင်တွေအများကြီးရှိတယ်ဂျပန်မှာခေါ်နေတာအဲ့တော့အဲ့ဒါတွေနဲ့ပတ်သက်ပြီးတော့ကိုမလာခင်မှာကိုတကယ်လုံနိုင်လားဆိုတော့အရေးချင်းကိုကော့ကိုပြန်ပြီးစဉ်းစားရမယ်အနေထားပေါ့နော်ဟုတ်တယ်အဲ့တော့အဲ့ဒါလေးကိုမလာခင်မှာအကိုတွေအမတွေညီတွေညီမတွေအဲ့ဒါလေးတွေကိုအရင်ဆုံးစဉ်းစားပြီးတော့ကိုကိုတိုင်းဆုံးဖြတ်စေချင်တယ်ဟုတ်တယ်ဆုံးဖြတ်မယ်အဲ့နောက်တစ်ခုကျွန်တော်ကလည်းဒီကြုံနေတဲ့အခက်တခုပေါ့နော်အဲ့ဒီလာစာဆိုလာစာဝင်ဝင်နဲ့ကိစ္စနဲ့ပတ်သက်ပြီးတော့ပေါ့နော်ဖြတ်ခံရတဲ့အခွန်ရဲ့ပြီးတော့ကိုယ့်ရဲ့အိမ်နောက်ကနေပေးရတာရဲ့အသုံးစည်းတွေရှိတာရဲ့ကိုယ့်ရဲ့စားသည်တွေရှိတဲ့အပြင်မှာတကယ်ကြံနေပတ်စံဘယ်လောက်မှမရှိဆိုတော့မြန်မာနိုင်ငံမှာထပ်တော့များတယ်ဗျာဒါကတော့သိကြတယ်ဒါပေမဲ့လို့ဒီဟာကိုဘယ်လိုပြောဒီအိမ်ကိုပြန်ပို့ဖို့ဆိုရှင်ကျွန်တော်လက်ရှိမြန်မာနိုင်ငံရဲ့လက်ရှိအခု40 50 60နာအဲ့လိုတက်လက်ပိုင်းတွေတွေ့ရအထင်ကသူတို့ခေတ်ကဂျပန်ဆိုတာစီကံတတ်မှတ်ချက်ဆိုတာအလောက်မရှိဘူးဘိုက်တူလုပ်တယ်အချိန်ပိုင်းလုပ်တယ်ဘယ်လောက်လုပ်လို့ရတယ်လုံလို့တော့ရတယ်ဘဏ်ကသွားစီးရတယ်ဆိုတာအဲ့လိုဘုခန်ကနာမည်ကြီးပဲလीဆိုတော့လုံလို့တော့ရတယ်ကျွန်တော်တို့ခေတ်မှာကြာပြောင်းသွားပြီ2017ထဲကအဲ့ဒါပြောင်းသွားတယ်ဗျဆိုတော့ပတ်စံဝင်ထိုးတော့ထင်တော့မရတော့ဘူးမရတာကိုသိဖို့လိုတယ်ဆိုတော့တမန်သူတို့တွေအဲ့ကိစ္စကိုနားမလဲဘူးသူတို့အဲ့ရဲ့ဘယ်လိုမျိုးလဲဒီဂျောဟိုးပြဘယ်လိုခေါ်လဲတော့ဟိုတည်င်းအချက်လက်ကိုသူလိုက်မမိတော့ဘူးဆိုတော့
လိုက်နေတော့သူတို့အဲ့မသိဘူးဆိုတော့မိဘတွေကမျော်မှန်းနေငါသားတော့25သိန်းရတယ်ဆိုတော့ဒါရက်ကွက်ထဲမှာလူတိုင်းလူတို့ကြားတဲ့စကားပဲငါသားငါသမီးက25သိန်းရတယ်သူငွေရတယ်ဆိုပြီးတော့ဘယ်လောက်ရရဆိုတော့တကယ်သူတို့ပို့လားမပို့အရင်တော့ဖြစ်နိုင်နေမယ်2017ရှိပိုင်းတော့ဖြစ်နိုင်နေမယ်အခုနောက်ပိုင်းမှာငါသား25သိန်းရတယ်သူငွေရဆိုချင်သူဘယ်လောက်ပို့လဲမေးကြည့်လိုက်တကူတခုကြောက်လိုက်ဗျာလာလာလာချင်းကိုနည်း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 ချင်းခွဲပို့လို့လည်းရှိကောင်းရှိနိုင်မယ်ဒါမှမဟုတ်ရှင်ပြုံပြုံပြီးပုံပြီးတော့ဆိုတော့6 6လောက်နေမှာဟိုဆိုတော့3 50လောက်3 100လောက်ပြီးရမယ်လေဖြစ်နိုင်တယ်အဲ့လိုမျိုးရှိတယ်ဆိုတော့မိဘမှန်းထားတာနဲ့ကိုကဒီဘက်ကနေပြီးတော့ကိုကျွန်တော်အခုလက်ရှိနေရပါတော့ကိုဘက်ကပို့နိုင်တယ်ဆိုလို့ရှိရင်မှန်းချက်နဲ့နှံ့ထွက်နေမကိုက်ဘူးအဲ့လိုတွေဟာရှိတယ်ဆိုတော့အိမ်မှာလဲ stretch ထပ်ပြီးရတယ်ပြီးတော့အလုပ်ပင်ပန်းနေပင်ပန်းသလောက်ကိုစီကိုရတဲ့ပတ်စံနဲ့ကိုစီဒီကရောက်လာတဲ့ပတ်စံနဲ့မကိုက်ဘူးဆိုတော့အဲ့မှာတခါ stress ဖြစ်ရတယ် stress ဆိုတာလေစိတ်ညစ်ရတော့ဗောနော်ငါတလောက်လွတ်လာပြီးတော့တလောက်ပင်မမယ်ဘာတလောက်ပဲရရလဲဆိုပြီးတော့လက်ရှိဂျပန်နိုင်ငံမှာလည်းလူတိုင်းလူလူသိကြတယ်ဂျပန်ဒီခိုက်ကိုဆိုရလာစားဟိုကောင်းတဲ့နေရာတော့ရှိတယ်ဗျာဒါပေမဲ့အဲ့ဟာလေကိုသွားတဲ့နေရာမှမူတည်တယ်ဒါပေမဲ့တော်တော်များများတော့ခိုက်ကိုလာစားနေနေဆိုတာလူတိုင်းသိတယ်လူတိုင်းသိတယ်ဂျပန်တိုက်တဲ့လုပ်ငန်းဝင်နဲ့ရှင်းလိုက်ပြဒီကျွန်တော်မြန်မာဆိုတာမန်ရုံးဝင်နဲ့ကုမ္ပဏီဝင်နဲ့လာတာပဲရှိမယ်ဂျပန်မှာလည်းအဲ့တိုင်းပဲဆိုတော့ဝင်ငွေကသူ့ကသူနှစ်ကြမယ်ဆိုလို့ရှိရင်လုတ်တဲ့လုတ်တဲ့များလာမယ်အတွက်ညမှာလို့ဆိုလို့ရှိရင်တော့တက်ကောင်းတက်လာလိမ့်မယ်ဒါပေမဲ့ဆက်ဆာချင်းမှာတော့နဲနိုင်နေပြီအနေအများတော့ရှင်သူများတဲ့ကနေရှင်လို့ရှိရင်တော့ဒန်းတူတာမဟုတ်လို့ရှိရင်နေအောင်နေလိမ့်မယ်စရီကပြုံးစားရေးတင်တာ25,000 28,000ဆိုတော့တကယ်ရတဲ့လူတွေရှိတယ်တော့ကျွန်တော်ကြားဘူးတယ်ဒါပေမဲ့တော်များတော့အဲ့လိုမဟုတ်ဘူးအဲ့တစ်ချက်တော့ရှိတယ်ဒီပေါ်ပေါ်အဲ့တော့ဟိုလာမယ်ဆိုလို့ရှိရင်တော့ဆုမကျွန်တော်ပြောသလိုမျိုးပဲပေါ့နော်တေချာလေးစဉ်းစားစေခြင်းနဲ့မိဘကိုလည်းဥပမာဟိုကျွန်တော်တို့စကောလာလည်းပဲလာလာဘလူးပဲလာလာလာတဲ့အခါကျလို့ရှိရင်ကျွန်တော်တို့ကဟိုကုန်ကြမဲ့ငွေကြေးတွေပမာဏတွေရှိဟုတ်တယ်အဲ့ဒါကိုထည့်ဖို့တော့ကဟုတ်တယ်ဟုတ်တယ်အဲ့တော့မိဘပံပိုးမှလာကိုကိုရင်ရှာမှာဟုတ်တယ်ကိုကိုရင်ရှာမှာလာမှုကိုကချီးပြီးလာမှာဒါပေမဲ့အဲ့ဒီနောက်မှာဖြစ်လာမဲ့ဒီကြုံတွေ့ရမဲ့အခက်အခဲတွေကိုအခက်အခဲကိုကိုယ့်အကိုစဉ်းစားโอเคရဲ့အဆင်ပြေတဲ့ချမယ်ချလုပ်ပြီးွားရင်တော့ပြန်ပြင်ဖို့ဆိုတာဘလုံးမှမလွယ်တော့ဂျပန်ဆိုတာမျိုးอ่ะဟုတ်တယ်လက်လို့မရတော့ကျွန်တော်နောက်တစ်ခုကပါလဲဆိုတော့ကျွန်တော်ခဲရခုလို့ခေါ်တဲ့စာချုပ်စာချုပ်ဘုံပေါ့ဗျာပြောရမှာဆိုလို့ရှိရင်ဟုတ်တယ်ဟုတ်တယ်ဘုံတိုးပြီးွားပြီဆိုလို့ရှင်တော့ဒါတေးကြပါပြီတတလုံးဟိုတတလုံးဆိုတော့ဒီစာချုပ်ကြီးတက်တန်းရှိနေသေးတယ်စာချုပ်တန်းရှိနေရတော့မလုပ်လို့မရလို့မရတော့မင်းပြန်ရောမယ်ဆိုလို့ရှင်ကျင်းသေးတယ်ပြန်ရောမရောလို့မရမို့ရောဒါပေမဲ့ဟိုပုံမှန်ကိုလောက်ကမဲ့အတိုင်းနာထက်ကြော်လွန်တဲ့ပမာဏကိုသူတို့ကတတ်မှတ်ထားအဲ့လိုမျိုးလေးတွေရှိတယ်ပေါ့နော်အဲ့ဒါတွေကလည်းကိုမလှခင်မှာတေချာစုံစမ်းမေးမြန်းပြီးတော့ကိုကဒီခေရခုရှောဘာသာမပြောင်းနိုင်တော့မှကျွမ်းကျင်တဲ့လူကိုနိုတီပြန်နှိုင်းလို့ရတယ်ဗျာနိုတီပြန်တာ1,000 2,000ဒါမြန်မာငွေအင်း1,000 2,000အဲ့လောက်ပဲကြာဒါပေမဲ့ကိုဒီ1,000 2,000ဝဲကိုနှမျိုးလို့မပြန်မဲနဲ့ကိုယ့်ကိုဒီလက်မှတ်တွေပါကြီးထိုးလိုက်ပြီးတော့တင်လိုက်ပြီဆိုရင်တော့ဒါကိုယ့်ရဲ့နောက်4 5နှစ်6နှစ်9နှစ်တတန်လုံးဝနှမျိုးစရာဟုတ်တယ်ဗျအဲ့ဒီအဲ့ဒီမှာလည်းတခုပြောချင်တယ်အဲ့ဒီကိုလာမယ်ဆိုတဲ့ယုံကုမ္ပဏီအကြောင်းရဲ့ဒီစာချုပ်ကိုတေချာနားလည်အောင်လုပ်ရမယ်နားမလည်လို့မရအောင်တော့တကယ်နားမလည်လို့မရဘူးဆိုတော့ကျွန်တော်ဆိုလို့ရှိရင်လည်းကျွန်တော်မကောင်းပြောတာမဟုတ်ဘူးကျွန်တော်လက်ရှိလုပ်နေနေရတာကောင်းတယ်ကောင်းတဲ့နေရာရှိတယ်ဆိုးနေရာရှိတယ်သူကနေတော့အားတာချင်အားနေချက်ဆိုတာနေရာတိုင်းမှာရှိတယ်အဲ့ဒီဟာကိုနားလဲပို့တယ်နားမလဲလို့ရှိရင်ကိုလိုချင်တဲ့ပမာဏကိုမှန်းတာတလောက်တကယ်တကယ်ကိုပြန်ရတလောက်ဆိုတော့အဲ့လိုမျိုးရှိတယ်ဆိုတော့မလာခင်မှာအဲ့ဒီလက်ရှိအဖွဲ့အစည်းရဲ့ကိုသွားမဲ့အဖွဲ့အစည်းရဲ့နေရာကိုအကြောင်းကိုစုံစမ်းရမယ်စာချုပ်အကြောင်းကိုသူချာနားလဲအောင်လုပ်ရမယ်ဆိုတော့ဆိုတော့ဘာသာမပြန်တတ်လို့ရှိရင်အဲ့ဘာသာပြန်တတ်တဲ့လူဒါမှမဟုတ် notary ဆိုတဲ့ notary ဗျာလုပ်လိုက်ပါ1,000 2,000ဆိုလဲမနှမျောနဲ့အဲ့ဒါတကယ်ဟုတ်တယ်အဲ့တော့ပြောနေတာဒီကဆိုတော့ဒီနားလည်ပြီးဆိုရင်နောက်တစ်ခုကကျတော့တကယ်အင်တာဗျူးတဲ့အချိန်မှာလေကျွန်တော်မြန်မာတွေကသူများတကောင်အားနာတယ်အဲ့ဒီအချက်ကတော်တော်ဆိုးတဲ့အချက်ဆိုတော့အဲ့ဒီအားနာဘယ်လိုဖြစ်လဲဆိုရှင်ဒီကုမ္ပဏီရဲ့ကျွန်တော်မြန်မာတွေသူလို့ရှိရင်ကျွန်တော်မြန်မာတွေတော်များလာစကိစ္စမမီးရဘူးကျွန်တော်တို့ဘယ်လောက်ရမလဲ
ကျွန်တော်တို့ဘယ်လောက်ကြံမလဲဆိုပါစို့ကွာကျွန်တော်တို့ဘယ်လောက်ဖြတ်ခံမလဲအဲ့ဒီဟာကိုကုံတွဲကပြတ်ထားတယ်အချမ်းမြို့ကဆိုတော့တလောက်1030ရမယ်ဆိုပြီးတော့သူကပြတ်ထားတယ်အဲ့ဒီ1030မှာဘယ်ဟာဘယ်ကြီးလဲဆိုတော့တကယ်အချက်နဲ့ချက်ချက်လက်ချက်မီးနိုင်နေကောင်းလေးပဲအားနာကြမလို့ကျွန်တော်တင်အားနာမှုမလို့အဲ့ဒီဟာကိုတည်အောင်လုပ်ရမယ်ဒီလားဆိုတော့ဒီစာချုပ်အကြောင်းကိုနားလည်အောင်လို့ပြချက်လို့ရှိရင်ကိုယ့်ရဲ့ခံစားခွင့်ဒီကိုယ့်ရဲ့လာစာကိစ္စတွေပြန်ကိုပြချက်ရှင်အဲ့စကောလာကိစ္စတွေမှာအမျိုးမျိုးရှိတယ်ဗျာကိုစကောလာကနေပြီးတော့ဘယ်လောက်ပြန်ပေးရမှာလဲသူကျတော့သူအကြောင်းနေရရှိတယ်စတာတော့နေတိုင်းစတာတိုက်ထောက်ပံ့တယ်ထောက်ပံ့တာရှိတယ်အလုံးကထောက်ပံ့တယ်ဆိုတော့တော့ပြန်ပေးကြမလို့ဒါမျိုးရှိတယ်ဗျာနောက်တစ်ခုကကျတော့ပြန်ပေးရနေရရှိတယ်ဆိုတော့ကိုတလောက်ဘယ်လောက်ထောက်ပံ့မှာလဲဆိုတဲ့နေရာတွေကပြန်ပေးရမလားမပြောက်လို့ဆိုတော့တေချောင်စုံစမ်းရမယ်အဲ့ဒီဟာကိုထည့်တွက်ပြီးမှကိုလာမဲ့အဖွဲ့အစည်းအကြောင်းကိုတေချာထောင်လုပ်ပြီးတော့လာဖို့ဆုံးဖြတ်ရမယ်အဲ့ဒီဟာအဓိကပဲအာမနာနဲ့အင်တာဗျူးမှာမေးဦးမရမယ်လာတဲ့ကိစ္စကိုမေးဦးမရမယ်ဘာပြက်ခံမလဲမေးဦးမရမယ်ဆိုတော့ဘာလို့လဲဆိုရှင်ဒီဟာကိုလာမှာခံကိုခံမှာကောင်းဆိုင်လဲကိုဆန်ရမှာဗျာအဲ့ဒီဟာကိုပြောချင်တယ်နောက်တစ်ခုကဟိုအေးချင်မဖြစ်ဖြစ်ကိုလိုဟိုဘယ်လိုပြောမလဲဒီဆက်သွယ်ပြီးလိုဖြစ်ဖြစ်သူကဒီလိုပါသူကဒီလိုပါဒါကြောင့်မှာဆိုပြီးတော့ရာနှုန်းမယုံနဲ့လူဆိုတာလည်းဘယ်လိုပြောမလဲစီဝိုင်းဆိုတာရှိတယ်ဆိုတော့စီဝိုင်းကိုလူတိုင်းမြင်ကြတယ်မြင်တဲ့လူကမြင်တယ်ပေါ့လူတိုင်းမြင်တယ်မြင်တဲ့လူကမြင်စီဝိုင်းကိုသူကသိတယ်မြင်တယ်သိတယ်ကြားတယ်ဆိုတော့တော့သူတို့ပြောတဲ့ဟာကိုဒီရာနှုန်းမြင့်မှန်လားမှန်ကောင်းမှန်လိမ့်မယ်ဒါပေမဲ့လက်ရှိသူတို့ရဲ့ဒီလိုခေါ်တဲ့အကြောင်းအရာဒီလိုလုပ်တဲ့အကြောင်းအရာနဲ့တကယ်လက်တွေ့ရနဲ့ဘာကွာလဲဆိုတော့လက်တွေ့ဒီကမ်းပါလူတွေတကယ်လုပ်နေလူတွေမှာအတိဆုံးပဲအဲ့ဒီဟာကိုမေးတင်တယ်ဆိုတော့ပြောချင်တာကအေးချမ်းကိုလုံးဝအလုံးစုံမယုံနဲ့ဒါပေမဲ့အေးချမ်းကလည်းကောင်းတဲ့အခြေအနေအများကြီးတယ်ယုံလို့ရတဲ့အခြေအနေအများကြီးတယ်ဒါပေမဲ့သူတို့ကလည်းသူတို့စီးပွားရဆိုတာရှိတယ်ဆိုတော့ခေါ်ရလို့ဆိုလို့ရှင်လဲခေါ်ရလို့စီးပွားဆိုတာရှိတယ်ဆိုတော့သူတို့ပြောတဲ့စကားတွေကိုနားကြည့်ဟိုကြည့်ပြီးလို့ရှင်ဒါတော့ဖြစ်လာတကယ်လာလက်ရှိမှာဘယ်လိုရှင်နေရှိလဲစမ်းပိုက်တွေအကိုကြီးဒီလိုလို့ရှိလားအမကြီးလို့ရှိလားအသက်ကြီးကြီးငယ်ဗျာသွားမိတာအကောင်းဆုံးပဲအဲ့ဒီဟာအဓိကအချက်ဂျောဟိုးဗျာကျွန်တော်တို့တည်င်းအချက်လိုက်ဆိုတာအရင်ကြီးကြီးတယ်အဲ့ဒါအတီးမှကျွန်တော်တို့ကိုနဲ့ကိုက်ရင်မှကိုက်ကိုလာတဲ့လာတဲ့ဆုံးဖြတ်လို့ရမှာဒါပေမဲ့တခုလို့ရှိတယ်လူဆိုတာမျိုးရှိတယ်ဆိုတော့ sand bite ဆိုတာလေဗျာကိုလုံနေအလုပ်ကိုကောင်းတဲ့လူလူဆိုကောင်းတဲ့လူဆိုကောင်းတယ်ဆိုပြီးတော့မြင်လို့ရှိတယ်သူတို့ဒီလူကြီးကဆိုတယ်ဒီကုမ္ပဏီကဆိုဆိုလုံးဝအစိုးမြင်နေတဲ့ဟာတွေဆိုတာရှိတယ်ဆိုတော့အဓိကကိုယ့်ပုံမူတယ်ဗျာကိုယ့်ဘာသာကိုလူပေါင်းစုံ sand bite ရှိလို့ရှိရင်လူမနှစ်ယောက်ရှိတယ်ပတ်မီပတ်နိုင်အဲ့လိုပြောမှာပေါ့နော်အကြောင်းသတင်းချက်လက်ကိုပတ်နိုင်အဲ့ကြောင့်ဟိုလူကပြောတဲ့စကားဒီလူကပြောတဲ့စကားဒီလူကပြောတဲ့စကားအဲ့လိုအမျိုးချင်းချင်းပြီးတော့ယုံရမှာအဲ့ဒီဟာတကယ်အဓိကအချက်ပဲဟုတ်ပါအဲ့တော့ဟိုကိုလင်းပြောရဲ့အခုအကြောင်းအရာတွေကအခုနောက်လာမယ့်တတိခိုင်ကောနဲ့ပတ်သက်ပြီးတော့ scholarship နဲ့ပဲဖြစ်ဖြစ်ဒါမှမဟုတ်လို့ရှင်ဒီတခုတည်းနဲ့ပဲဖြစ်ဖြစ်ပေါ့နော်လာမယ့်လူတွေအတွက်တတိထားစရာအချက်လေးတွေဖြစ်သွားနိုင်တယ်ပေါ့နော်โอเคနောက်တစ်ခုကလေဒီခိုင်ကောအခုဖကူရှိရှိလက်မှတ်ရပြသားပြီပေါ့နော်ကိုတုံးလေးနဲ့အဲ့တော့လုပ်ပြီးတော့ကျွန်တော်လုပ်ငန်းတွင်နေမှာရောကြုံရတဲ့အခက်အခဲလေးတွေနည်းနည်းပြဿနာလေးတွေပေါ့နော်အဲ့ဒါလေးတွေလည်းတစ်ချက်ပြောပြပေးပါဦးကျွန်တော်တို့ဒီလုပ်ငန်းခင်မှာကြုံရတာကျွန်တော်တို့အများသောအားဖြင့်တော့တကူတည်းလာမယ်ဆိုလို့ရှိရင်ပထမတစ်ချက်ဘာသာစကားမရတာကျွန်တော်တို့ဒီလာတဲ့ပြောနိုင်ပါတယ်အเจ้าမှာကျွမ်းမှာလူတွေတောင်မှတကယ်တကယ်လှုပ်ထရအောင်လို့ရှင်သူတို့ဂျပန်နေတဲ့ဒန်းတွေကိုကျွန်တော်ကပြောနိုင်ကျွန်တော်လည်းအဲ့တိုင်းပဲဟုတ်ဆိုကျွန်တော်ကသူတို့ရဲ့ native တွေမှမဟုတ်တာ native speaker မဟုတ်ဘူးဗျာသူတို့ရဲ့ meeting ပါကျွန်တော်တို့ရဲ့ meeting ပါတာမဟုတ်ဘူးတဲ့ကျွန်တော်တို့ဆိုပါစို့ဖုန်းတကောဝင်လာမယ်ကိုတောင်ရင်းတဲ့အလွာဆိုပါစို့ကိုတောင်နဲ့ရိတ်တာဖုန်းဝင်လာတယ်ဆိုရှင်ကိုမှလက်ကန်ဖြောရတဲ့ပရိမာရုံချင်းမှုရှိလားအဲ့ဒါအရင်တိုင်ပတ်တယ်ကျွန်တော်ကလည်းလက်ရှိတော့အဲ့ဒါအရင်တိုင်ပတ်တယ်ကျွန်တော်ကလက်ရှိကိုဖုန်းကော
ခိုင်ကင်မှုတက်ကိုကျွန်တော်ယုံကြည်ရမရှိဘူးကျွန်တော်ရဲ့တစ်ချက်အဲ့ဒါကျွန်တော်ကိုယ်နဲ့ဂျုံရတယ်ကျွန်တော်စကားပြောနိုင်မှာလို့ကိုကိုထင်တဲ့လူတော်မှအဲ့တစ်ချက်ကျွန်တော်ဘာငါဘာပြောရမလဲဘလို့ပြောမသွင်းသူတို့ရဲ့ဒီစကားအတော်လာသူတို့ရဲ့ရင်ပြီးကြတော့သူတို့စီရရှိရဟုတ်ဒီဒီလိုမှာ key ကိုတို့ song key အိုက်ဟာမျိုးမျိုးရှိတယ်ဗျာတခြားလူဘလို့ပြောရမလဲကိုဘကဘလို့ပြန်ပြီးတော့ပြောသင့်လဲဆိုတာမျိုးတွေအတော်လာကိုဘကမသိဘူးဆိုတော့မပြောရဲဘူးဆိုတော့ရှင်းပြောလို့ရှင်အဲ့ဟာကိုတစ်ချက်ဘာသာစကားခေတ်ကျွန်တော်တို့မှာတစ်ချက်ရှိတယ်ဘလို့ပဲရှင်ရင်ကျွန်တော်ဒီမြန်မာလူပဲပြောမှာဗျာကျွန်တော်ကအမြန်မာအဓိကဆိုတော့အလုတ်ကမြန်မာနဲ့ဂျပန်နဲ့ရှင်တကယ်အပင်မန်းခိုင်နေတာကျွန်တော်လက်ရှိအတွေ့အကြုံတော့မြန်မာတဲ့ပုံပင်ခိုင်နေဘာလို့ရမလဲလုံးဝကြိုက်ရလို့ကျွန်တော်ညားတယ်အကုန်ညားတယ်လုံးနိုင်တယ်ဘူကာရပေါ့နော်ဒါပေမဲ့လူဂျပန်စကားနဲ့ရှင်လို့ဆိုရင်သူတို့ရဲ့မိငင်ဘာသာကသူတို့ easy ပဲလေဆိုတော့ဆိုပါတော့ဒီမိုးရှိအခုလို့ဆိုတာရှိရဗျာဒီအဲ့ဒါဘယ်လိုခေါ်မလဲကျွန်တော်တို့ဒီအလုတ်အဝင်အထွက်တွေမှာဒီလူငါတွေရဲ့အခြေအနေတွေကိုဒီအဖလဲတာမျိုးတို့ပြောတာမျိုးတို့ဆိုလို့ရှိရင်တကယ်ဂျပန်နေရာကျတော့ပို့ပြီးတော့ဟုတ်သည်ရှိမဟုတ်သည်ရှိပဲသူတို့တွေကဒီဟာကိုသူတို့နားလည်အောင် 100% နားလည်အောင်ပြောနိုင်တယ်ကျွန်တော်တို့တွေကကျတော့ပြောနိုင်တယ်လူတော့ရှိမှာပါရှိလိမ့်မယ်ဒါပေမဲ့လို့ကျွန်တော်တို့ကျတော့မပြောနိုင်တာများတယ်များသောဖြင့်တော့ယုံကြည်မှုမရှိဘူးကိုပြောချင်တာကတော့ 100% ပြောလိုက်တာပဲဒါပေမဲ့တစ်ဖက်ကဘလို့နားလည်ပါဆိုကျွန်တော်မသိဘူးကျွန်တော်တို့ဗမာစကားချင်းဆိုရှင်တော့သူဘလို့ပဲကိုယ်ဝိုက်ပြောဘာပြောဆိုဘာဘလို့ပဲပြောဗျာကျွန်တော်တို့မပြောလဲနားလေအဲ့အဲ့ပုံစံမျိုးကျွန်တော်ပြောချင်တာပထမချက်ကအဲ့ဒီဘာသာစကားနောက်တစ်ခုကကျတော့ကျွန်တော်တို့ဒီလုပ်ကိုရွေးလိုက်တော်တော်များများမြန်မာနိုင်ငံမနေချင်တာတို့ဆိုပါဆိုဂျပန်မြန်မာလာချင်တာတို့အကြောင်းအမျိုးရှိကြလိမ့်မယ်ဗျာရှိရတဲ့အထက်မှာဘလို့ပဲလာတကယ်ရောက်လို့ရှင်ဒီလုပ်ကိုကျွန်တော်လုပ်ရတော့မှာလုပ်လို့ရှင်ဒီအလုပ်ကစိုးရလို့ကျွန်တော်ပြောလို့နော်သူ့ဘာသူကောင်းကွက်တော့ရှိလိမ့်မယ်ဒါပေမဲ့စိုးကလည်းအစိုးကောင်းဆိုဒုံတွင်းနေရတော့နေရာထဲမှာရှိတယ်ဟုတ်ဆိုတော့တကယ်လက်တွေ့မှာကျုံနေကြလို့ရှင်လုံးဝရှော့ရလိမ့်မယ်ဒီလူကြီးပါလားဆိုတာလာလိုက်မယ်ကျွန်တော်ကလက်ရှိလုံနေတာအဲ့ဒီလုံနေတဲ့နေရာမှာကျွန်တော်အဲ့လိုထင်ပါသလိုရှင်နေ့တိုင်းပြဒီဘယ်လိုမှမလဲလူတယောက်ရဲ့နေထိုင်စားသောက်မှုတွေမှာထမင်းစားတာရေချိုးတာနောက်ဆုံးပြအိမ်သာသွားတာဟုတ်သူဘာလုပ်မလဲအဲ့ဒီရဲ့သူ့ရဲ့ဘဝကိုကျွန်တော်ဟိုပြည့်စုံဆောင်ရှောက်မဲ့အလုပ်ကိုကျွန်တော်တောင်းချဆိုတော့အကုန်လုံးမှာဆိုတော့ပထမတစ်ချက်လူဟိုအတန်အရန်ကြိုက်တဲ့လူတွေနှစ်ခုလို့ရှိရယ်လှုပ်တဲ့နေတယ်မှာလည်းပါတယ်မလှုပ်တဲ့နေတယ်ပါတယ်ဆိုတော့ဟိုကိုကအတန်ကြိုက်တဲ့ကျတော့သူတို့အတန်ရှင်းပေးလို့ရှိရင်တော့ရတယ်ပြဿနာမရှိဘူးလှုပ်လို့ရတယ်ဆိုတော့ဗျာယုံတဲ့လို့ရှိရင်အဆင်မပြေဘူးကျွန်တော်ကလည်းဒီဟိုအငြိအကြေးပေါ့နော်သူတို့ဟိုရှင်းပြောရှင်ဒီမစင်နေပြောရှင်အပေါ်လေးတွေအဲ့လိုမျိုးသွားရသလိုရှိရင်တော့ကိုကလှုပ်ပြရမှာသူတို့ပြောရည်ဒီဟာတကယ်ကန်ရလားမိတယ်ကန်ရတာဆိုတော့ကန်ရတယ်ဒါပေမဲ့လက်အိတ်ဆိုပြီးတော့ကန်ရတာပါစိတ်မပါနဲ့ဆိုတော့လက်အိတ်ဆိုပြီးတော့နှိမ့်တိုင်းကန်ရမှာနှိမ့်တိုင်းမီရမှာတတ်မှတ်တဲ့ထားတဲ့အချိန်မှာဘဲချင်းကဘာလို့ပြေဆိုတာသူကဂေယုံမှုနိုင်ရောဆိုတာရှိတယ်ဒီလုပ်ငန်းရဲ့ဆောင်တာရဲ့ဘဲချင်းမှာဘာလို့ဆိုတာရှိတယ်အဲ့ဒီအတိုင်းအောင်ပဲနှိမ့်တိုင်းဒါပဲလုပ်အောင်ပေးကြတယ်ဆိုတော့ကျွန်တော်လက်ရှိလုပ်မှာဆိုလို့ရှင်မနက်ပိုင်းတစ်ပိုင်းလုံးလုံးဝအဲ့ဒီအပေါ်အလေးကိုမမြင်ခြင်းမကြားခြင်းမနှံ့ခြင်းလေတဏီကိုအဲ့နဲ့ကျွန်တော်ထောင်းတယ်အဲ့ဒါတကယ်လို့ရတာဆိုတော့ဗျာအခုလက်ရှိနေရာဆိုလို့ရှိရင်အားလုံးကနေတာကီလို့ခေါ်ရပြဒီဟိုဘုံလေးဟိုလုံးဝကရင်မှာတုံးလုံးနဲ့နှာခေါင်းပိုက်ဒီဘိုက်ကနေတော့ဖောက်ပြီးတော့ဒီဟိုဘယ်လိုခေါ်မလဲအဲ့အစာသွင်းတဲ့လူတွေရှိတယ်ဗျာအဲ့လူတွေဆိုလို့ရှိရင်အယောက်30လောက်ရှိတယ်တလောကျွန်တော်တို့ရှိရတော့ဆိုရင်အားလုံးပေါင်းအယောက်40လောက်ရှိတယ်အယောက်30လောက်ကအဲ့လူတွေဆိုတော့တယောက်ကိုဒီဟာလဲပြီးနောက်တစ်ထပ်လဲအဲ့တော့ဒီဟာတစ်ခုနဲ့လဲနေတာထမင်းကြီးမယ်ပြီးလို့ရှိရင်သူတို့အိန္ဒာကိစ္စတော့ကျွန်တော်နေရာကျတော့ဒီအိုမှုစုလို့ခေါ်တယ်ဗျာဒီအနီးမို့ဒိုင်ဘာပေါ့ဒိုင်ဘာလဲရဆိုတော့လူပြီးကျတော့အနံ့ပေါင်းဆုံးပြီးရင်အတန်ပေါင်းဆုံးဆိုတော့ကျွန်တော်တို့ဒီဟိုအာယုံ၅ပါးဆိုတဲ့အတိုင်းပဲအဲ့နှိမ့်စမှုထက်အဆိုးဆုံးနေပဲလာမှာကျွန်တော်ဘာကြုံရလဲဆိုလို့ရှိရင်အလုံးစားလို့ပြီးတော့ဒီလာတဲ့ဒီဖိုးပါးတွေမှာ
အဖိုးဘွားမများတာပါဆေးရုံစုံမလို့လေဒီအဖိုးဘွားတွေမှာပါဆိုရှင်တနင်္ဂနွေတောင်းရဲဆိုတော့အရှိတယ်တနင်္ဂနွေအော်နေတာတောက်ချော့အော်တာဘာဖြစ်တဲ့ညာဖြစ်တဲ့ငေါ့အိမ်ပြန်ဖို့ဘေးငါအိမ်ပြန်မယ်တို့ဘယ်နာနာလဲဖင်းနာလဲခေါင်းနာလဲတောက်ချော့အော်နေတာအဲ့ဟာတနင်္ဂနွေကြာပြီးတော့ကျွန်တော်အလုပ်ကပြန်အိမ်ကိုပြန်လာတယ်အိမ်ရောက်တဲ့ချိန်အိတ်တော်မဆိုနဲ့အဲ့နားထဲမှာအဲ့ကြီးကြားနေရတာဂန်းချိုးလို့ပြောဘယ်လိုမှမသိဘူးဒီဟာကြီးကိုပြန်ကြားနေရအိမ်မပြောဘူးတကယ်ဟုတ်တယ်နောက်တစ်ခုအဲ့ကြားနေခဲ့တဲ့မှာကျွန်တော်စိတ်ဥမာဖြစ်တော့ကြောင်းဒီတောက်လျှောက်ပြဆက်တရားနေအောင်နဲ့တီးနောင်နေအတန်ပေါင်းဆုံးများဒီဟိုအောက်ဆီဂျင်တိုင်းတာတွေတို့လုံးကုန်တိုင်းတာတို့အကုန်ရှိတယ်ဗျာဆိုတော့ဒီလူရဲ့အခြေအနေကိုတိုင်းထားဆက်နေရှိတယ်အဲ့ဆက်တရားထွက်တဲ့အတန်ပေါင်းဆုံးအဲ့လိုရှင်လေဆက်စားခြင်းမလို့အဓိကတော့အခုတော့ကျင်သားရလာတယ်ပါပါတယ်တိတ်တော့ဟိုဟာဖြစ်တော့အဲ့ရတဲ့ကြားနေအိတ်မပြောရအေးပြတ်တယ်အိုင်ရန်သူ stress စိတ်ပြသူရန်များတယ်အဲ့တခုနောက်တစ်ခုကကျတော့ဒီအနက်ကျွန်တော်အလုတ်ကသွားတယ်အလုတ်ကပြန်လာတယ်အိမ်ရောက်တယ်နော်ကျွန်တော်ဘာလုပ်လဲအေးကျွန်တော်လေကျွန်တော်ချတယ်အိမ်အကုန်ချုပ်ပြီးကျွန်တော်ရင်ရင်ချိုးတာနေ့တိုင်းပဲလားတကယ်နေ့တိုင်းပဲအဲ့ဒါတော့မှနော်ထမင်းစားတယ်တခုလို့ဆိုရင်အေးလူတယောက်ဗျာဒီမစင်စွန့်နေပဲထားရတော့ဒါတော့ကျွန်တော်အပေါ်လုံးပြောတာပါအစာဟိုဗျာဒီဟိုပြောစင်အန်ရှူအလိုမျိုးအမှုန်နေအရေတွေတွင်းရတာကြောင့်ထွက်တဲ့ခါမှာအရေပဲထွက်တယ်ဆိုတော့ဒီဒိုင်ဗန်ထဲမှာရှိတဲ့ဟိုအညစ်ကြေးတွေအားလုံးကလည်းအဲ့ဒီပုံစံနေပဲဆိုတော့အဲ့ဒီအနံ့နေရလဲရှင်းမရှင်းခန္ဓာကိုယ်ကောင်းတဲ့လူရောထွက်တယ်မကောင်းတဲ့ခန္ဓာကိုယ်မကောင်းတော့လို့ပြောမှာပေါ့နော်အဲ့လိုထွက်တဲ့ဟာအစင်ဆိုတော့အနံ့ကလည်းတော်တော်ဆိုးတယ်တတော်ဆိုးတယ်အဲ့ဒီဟာကိုမြင်နေကြားနေနံနေပြီးတော့အင်းရောက်လို့ရှင်အဲ့နံမပြောက်ဘူးတခြားလူရကြင်မှာရကိုရိုးရိုးလို့ရှင်တခြားလူရကြင်မှာရလိမ့်မယ်ဒါပေမဲ့ကိုနှခေါင်းထဲမှာအဲ့နံရနေတယ်တစ်ချက်တစ်ချက်ပေါ့နော်အများဆုံးမဟုတ်ပါဘူးတစ်ချက်တစ်ချက်အနံ့ရတယ်ပေါ့နော်ဆိုလူကတော့အမျိုးရှိမှာကြောက်တဲ့ဟာကိုအမျိုးရှိမှာတေးအများကြောက်တယ်လားပေါ့နော်ရှိကောင်းရှိနေကျွန်တော်တို့ကျတော့ကျွန်တော်ကျတော့မဟုတ်ဘူးနဲ့ကူကူဒီဘယ်နှမမှန်ဟိုပိန်လဲဝဆိုပြီးတော့ကိုအင်းကောလမ်းနာမျိုးတို့တချို့ကြောင့်ဗာပဲလို့သူလို့ရှင်အဲ့ဒီဒီအလုတ်ကပင်လာတယ်ကလေးတွေရှိတယ်ဗျာဂျပန်နေသူလို့ရှင်ကျောင်းကောင်းပြောကြတာဥခါဆန်ဘလူးနဲ့စိုက်တို့ပြောရန်အမေအရန်နန်နေပေါ့နော်အနာကရနဲ့သိကြတယ်အဲ့ကျွန်တော်တို့အလုတ်ကလုံးဝအနာကရနဲ့ဘလူးမှာတခုခုတော့ပြောလို့မရအနံ့တမူထူကြတာရနိုင်မယ်အဲ့လိုအနံ့ရှိနိုင်မယ်အဲ့နောက်တစ်ခုရှိတယ်အေးဆိုပါတော့ကျွန်တော်ခိုးခုကရဆိုတာရှိရဒီသွားတိုက်ပေးရမျိုးရှိတယ်အဲ့လိုဆိုရင်လက်အကိုက်ခံတာဆိုတာလိုက်ကိုက်တယ်ဆိုတာတမန်ကိုက်ကိုက်တော့မဟုတ်ဘူးဒီလူတွေကလည်းရှင်းပြောလို့ရှိရင်များသူတို့ကနေမှာဘုံဘုံလဲနေရှင်အသိစိတ်ကလည်းလွတ်နေကြပြီဆိုတော့ဗဇက်ဟာဆိုလည်းနားမလဲဘူးဗဇက်ပိတ်ပါဆိုလည်းနားမလဲဆိုတော့ကိုကနေတော့ဟောဒီဟိုသွားတိုက်ဆိုလည်းသဘောတန်တယ်မဟုတ်ဗျာဒီကျွန်တော်တန်ရှင်းလို့လာရှိရအဲ့မျိုးနဲ့အဲ့တခါကျရင်လက်ထဲဗဇက်ထဲလက်ထဲရတာရှိတယ်အဲ့လုံးဝကိုက်ချလို့ရှင်လုံးဝနာပြီပဲလုံးဝအဲ့လုံးဝတော်တော်နာကျွန်တော်လည်းတိုက်ခိုက်မှာပါပဲဒါလည်းတော့ကိုက်ခင်ရှိတယ်အဲ့ဒါကို့ပုံမူလေးတယ်ကိုတစ်ခေါက်လောက်ခံရလို့ရှင်အဲ့ဒီဟာကိုနှက်သွားပြီဒီလူကဒီလူကသားဒီလူရဲ့အကြောင်းကိုနားလည်အောင်ရလောက်ပါသေးလားကိုပြုစမဲ့လူရဲ့ဒီလူကဘယ်လိုလူလဲဆိုတော့သိအောင်လုပ်ရတယ်နားလည်အောင်လုပ်ရတယ်ဗျာဒါတော့ဘယ်ညမှာဆိုလို့ပါပဲအဲ့ဒီဟာကိုလုပ်ပြီးတော့ဆက်စားခြင်းဆိုတော့ကိုနဲ့မရင်းနေတယ်လို့ရှိရင်ကိုက်ခံနိုင်တယ်နောက်တစ်ခုရှိသေးတယ်ဒီခန္ဓာကိုယ်ကဗျာကျွန်တော်ထင်တာလူအကောင်းနေတာပြက်ပြော်ပြောင်းကိုယ်လိုဆင်းရလူကိုထင်ကြတာဒါပေမဲ့တကယ်လက်ရှိမှာကျွန်တော်ဒီဆေးုံနေရောဒီရိတ်တာနေမှာလူတွေကအကြောကတ်အကြောတည်နေတာရှိတယ်အဲ့လူတွေကဗျာလုံးဝလက်တလို့ရှိရင်ဗျာကိုယ်ကောက်နေတာအဲ့ဟာကိုဆန့်လို့မရဆန့်မဟုတ်ကိုကမူရိယာကြီးဗျာဘယ်မှာဒီမူရိယာကြီးဆိုတာဒီဟိုမယမကဆွဲဆန့်လို့ရှင်အဲ့ဒီလူလက်ကအစ်စ်ပြုတ်သွားဒါကူးလို့ခဲ့ဗျာအစ်စ်ပြုတ်သွားတာဒီကျိုးအယိုးကျိုးအဖြစ်သွားလို့ရှင်အကိုပဲအမှုပဲမှာဥပတ်တယ်ဆိုတာဗျာဒီဟိုဒီစင်းနေပတ်သက်တဲ့ဟာဒီလှုပ်ရှုပ်လှုပ်နေရှုပ်တော့ဗျာဒီကြီးကိုပေါ့ဒီဘယ်လိုခေါ်မလဲအဲ့ဟာဒီဒီပြဿနာကိုရှင်းရတော့မှာအဲ့ဟာတွေရှိတယ်အဲ့ဟာတွေလည်းတည်ထားတယ်ဆိုတော့ကိုကစိတ်ဝင်လို့လည်းမဟုတ်ဘူးဗျာဆိုင်ကဖောင်းလို့ရှိရင်အော်ဒီပစ္စည်းလှစ်ပစ်လှစ်လေးရတယ်ဆိုတော့ဒါအတူတူဖြစ်သွားတယ်တောက်မှန်လို့ရတယ်ဒီအခုကလူတခုဖြစ်ရင်ကိုယ်ပဲခံရမှာအဲ့တခုတော့ရှိတယ်ဒီတော့ဒါကတော့အတွေ့အကြုံလေးပေါ့နော်အဲ့တော့ဒီခိုင်းတော့အလုပ်ထဲမှာကျွန်တော်ဒီအဆင်ကြီးပေါ့
အစ်စ်နေတော့ရှိမှာကျွန်တော်မြန်မာနိုင်ငံမှာဆိုလို့ရှိရင်လည်းရှိတယ်ပေါ့နော်ဥပမာကျွန်တော်တို့ဒီ nest တွေပေါ့ nest တွေဆိုရင်ပထမဆုံးကျွန်တော်တို့ဒီဖွဲ့ရပြီးသွားပြီးကျွန်တော်တို့လုပ်ငန်းငွေမွားပြီးဆိုတော့ကျွန်တော်တို့အောက်ကဒီအနီရောင်ပေါ့ဖြူရောင်နဲ့ nest တွေစာဖြစ်တယ်ပြန်နောက်ပိုင်းအစ်စ်မြန်မာပြီး level မြန်မာပြီးဆိုလို့ရှိရင်ကျွန်တော်တို့အပြာတွေပိုင်းရနေပြီးအဲ့လိုဖြစ်တယ်အဲ့တော့ဂျပန်ကောင်ကဒီ Kaiko Fukushima နဲ့ပတ်သက်ပြီးတော့သူအဆင့်ခွဲခြားပုံလေးပြင်မှာနောက်တစ်ခုကဒီ Shiseisu ဆိုတဲ့ဒီရိတ်သားတို့ဒီအဖွဲ့စည်းရေးထဲမှာဟိုဘလူးလူမျိုးတွေပေါင်းပြီးပတ်သက်နေရဆိုတာလေးမျိုးရှင်းပြပေးပါဒီအဖွဲ့စည်းထဲမှာဆိုလို့ရှိရင်တာမန်ရိတ်သားတစ်ခုနဲ့ကျွန်တော်ရှင်းပြပြမယ်ဆိုလို့ရှိရင်ရိတ်သားထဲမှာဗျာဒီရိတ်သားကိုလုံးဝဒီအုပ်ချုပ်တဲ့လူရှိမယ်အဲ့ဒီအောက်မှာသူအဆင့်ဆိုပါဆိုရှုနင်းနေ Fukushima နဲ့တာဝန်ခံနေဒုတိယဟိုပမာတောင်းငယ်နဲ့ဒုတိယတောင်းငယ်အဲ့လိုမျိုးရှိမယ်ပြောရှင်ဒီလူတယောက်ကိုစောင့်ရှောက်ဖို့တက်ကဗျာဒီလူရဲ့နေထိုင်မှု lifestyle အတိုင်းကိုအနည်းကဆုံးစောင့်ရှောက်မယ်ဆိုတော့ကျွန်တော်စာမှလည်းသင်ရရတယ်လက်ရှိလည်းဟိုလုံနေကြပါတယ်အဲ့ဒီထဲမှာမှဒီလူတယောက်အစီအမံတက်ကိုဆိုပါဆိုအစားအတော့မစားနိုင်ဆိုလို့ရှင်သူတို့ဒီမှာတော့ဒီစမ်းမွန်ဟိုပညာနယ်ပယ်ခွဲထားတာဗျာကျွန်တော်ဆိုလို့ရှင်ဒီဒီခန္ဓာကိုယ်ကိုလည်းပြန်လဲတန်ဆာကြီးရတခုဆိုရှင်အားလုံးပေါင်းထားတာဗျာဆိုတော့ခြေဆိုတော့ခြေတူးလက်တူးလို့ရှိတယ်ဗျာရှိနိုင်မယ်ပြီးတော့ရှင်အဲ့ဒီခန္ဓာကိုယ်အတွက်အသုံးဆောင်နေတခုခုဗျာဘာမှလို့တော့ကျွန်တော်တိတ်အဲ့ဟာကိုကျွန်တော်တိတ်မပြောမရှင်းပြတတ်ဘူးဒါမဲ့လို့အဲ့ဒီလိုမျိုးရှိတယ်အဲ့ဒီဟာကမှဒီမှာကျတော့ဘယ်လိုဆိုရှင်ဒီခန္ဓာကိုယ်ကိုယ်လည်းပြန်လဲတန်ဆန်းရေးအဲ့ဒီ rehabilitation ဆိုတဲ့အကြောင်းမျိုးပေါ့နော် rehabilitation ပေါ့ဗျာကျွန်တော်ဂျပန်ဆိုတဲ့ rehabilitation လို့ခေါ်တယ်အဲ့ဒီဟာရှိတယ်အဲ့ဒီအပြင်မှာစာပြောတာရှိတယ်ဒီဆိုပါတော့ကျွန်တော်အမြင်တုံးလဲအမြင်ကြားနေတဲ့အခြေအနေကတော့ဒီလူပြောကဒီတူတစ်ခုကိုခံပြီးဒီဆိုပါဆိုကျွန်တော်ဆိုပါဆိုပြပဲလုံးမထားတော့ခက်ခဲတဲ့ຢာတစ်ခုဒီလိုခံမယ်ဆိုလို့ရှိရင်အဲ့လုံပုံအစင်မြတ်ဒီတူကိုလမ်းခံမှုတော့ကိုသူ့ရဲ့တူရှိတဲ့နေရာကိုလက်လမ်းမယ်ပြီးရရှင်တူကိုခံရမယ်ဘလို့ခံရမယ်ဆိုတာအစဉ်အစဉ်နေရှိတယ်အဲ့ဒီဟာတဲ့အသေးစိတ်မျိုးတွေရှိမယ်ပြီးရရှင်လူတစ်ယောက်ကဖနှက်ဝတ်တယ်ဆိုလို့ရှိရင်နောက်ဆုံးမြတ်သူ့ရဲ့နေထိုင်ဘွားတယ်ဖနှက်မဟုတ်တော့ဒီဖနှက်ကဘာလဲသူနားလေဘူးလူလေဗျာဆိုတော့အဲ့လိုဒီဟိုခန္ဓာကိုယ်မှတ်သားပုံနဲ့မှတ်သားပုံဆိုင်ရာတွေနားလေပုံဟာရှိမယ်ဆိုရှင်ခန္ဓာအဲ့ဒီဖနှက်ကနေပြီးတော့ဖနှက်ကိုဘယ်လိုဝေ့ရမလဲဆိုတာရှိတယ်ချို့တွေရှိတယ်အိမ်ရင်ကိုအိမ်ရင်ကိုတကယ်လည်းရှိတယ်အိမ်ရင်ဝေ့မယ်ဆိုရှင်ဒီအိမ်ကုတ်ကြီးတစ်ထည့်ကြည့်ပြီးတော့အိမ်မှန်တော့သိတယ်ဘယ်လိုဝေ့မှမသိဘူးအဲ့ဟာတကယ်အသက်ကြီးလာလို့ရှင်ဒီမှာတော့တကယ်ရှိတယ်အဲ့ဟာဆိုတော့အိမ်ရင်ဝေ့လို့ရှင်ဘယ်လိုဝေ့ရမလဲဆိုတဲ့ဟာမျိုးတွေသူအဆင့်အဆင့်ပေါ့ဗျာဘယ်လက်ကနေဘယ်လိုထိုးမလဲဘယ်လိုထိုးရဆိုတာရှိတယ်အဲ့မျိုးတွေဟိုအစင်းစင်လုတ်ပေါင်လုတ်ဆောင်မှုအစင်းစင်တွေကိုတတ်မှတ်ထားတဲ့ဟိုကျွန်တော်လည်းအဲ့ဟာမဟုတ်တော့တိတ်တော့မရှင်းပြတတ်မယ်လို့အဲ့လိုမျိုးအစင်းနေရှိမယ်အဲ့ဟာလုတ်တဲ့ပညာရှင်တွေရှိမယ်ပြည့်လို့ရှိရင်ကျွန်တော်တို့အတက်ကြီးတဲ့အချိန်မှာဒီလေချောင်းတွေမျိုးချောက်ထုတ်တော့တိတ်မမျိုးချနိုင်ဘူးဆိုတော့စကားမပြောနိုင်တော့ဘူးအဲ့လိုမျိုးတွေရှိတယ်အဲ့ဆိုဒီလူကိုစကားပြောနိုင်အောင်ဘယ်လိုလုပ်မလဲဒီအစားစားနိုင်အောင်ဘယ်လိုလုပ်မလဲသူစားလို့ရအစားစားဘယ်လိုအစားစားမျိုးလဲဘယ်လိုအစားစားရဲ့ပုံစံပြဆိုပါဆိုဒီလိုအလုံးခဲစားလို့ရလားဒါမှမဟုတ်ရှင်စားလို့မရအောင်ဆိုတာဒီလေချောင်းတွေကိုမှားပြီးဝင်တာရှိတယ်ကော်ဟန်းဆိုတာရှိတယ်အဲ့ဒါမျိုးတွေတက်ကိုဘယ်လိုဒီလူအစားစားဖို့တော့ဘယ်လိုလုပ်ရမလဲဆိုတာမျိုးတွေတတ်မှတ်ထားတဲ့ဒီပညာရဲ့နယ်ပေါ်ဆိုင်တဲ့ဒီဒီဆိုင်တဲ့အဲ့ဒါကို ST လို့ခေါ်တယ်အဲ့ဒီဟာကိုအဲ့ဒီမျိုးရှိတယ်အဲ့လိုလူအစင်နေရှိတယ်ပြောရှင်ဒီရဲ့လူရဲ့ဒီအေယောပေါ့နော်ဒီဘယ်လိုခေါ်မလဲအာဟာရနဲ့ပတ်သက်တဲ့ဟာကိုစီမံခံကုန်ပြီးတဲ့ပညာရှင်တွေပညာရှင်တွေပြောပါဦးနော်အဲ့ဒီနဲ့စမ်းမွန်နေရှိတယ်ဒီနေပယ်ရဲ့မှာရှိလူရှိတယ်နောက်တစ်ခုကကျတော့ဒီလူတွေကနေပြီးတော့ဒီဒီရိတ်တောင်ပေါ့နော်နေလို့ရှိရင်တော့အဆင်ပြေနေတယ်ဒါမှမဟုတ်ဒီလူကစိတ်ဝင်သွားမှရမှာဒါမှမဟုတ်ဒီလူကဒီရိတ်တာဒါမှမဟုတ်အိမ်မှာနေလို့ရမှာဆိုတာသူ့ရဲ့ဟာခံခွန်စီမံခံကုန်ပြီးတဲ့ကဲမနေဆိုတာရှိတယ်ไอ้ตุอสินเส้นเลยป่ะไอ้ลูกคว้าดาမျိုးนี่เนี่ยရှိတယ်နောက်ဆုံးကျွန်တော်တို့တွေတော့ခိုက်ကိုခိုက်ကိုဆိုတော့ဒီဒီပြူးစောက်စောက်သူပေါ့เนาะไอ้လူတွေကကြတော့ဒီလူအနားမှာနေဆုံးရှိရတဲ့လူတွေရှိပြီးတော့အရေးပါကျွန်တော်တို့ဒီလုတ်ဖြစ်နေကြအောင်ဒီလုတ်ကိုပဲအမုန်းတင်အောင်လို့တော့ပြင်ပါပါဗျာဆိုတော့သူ့အနေနဲ့သူတော့အရေးပါတဲ့လူပဲဒါပေမဲ့အဓိက main နေတာကျွန်တော်တို့ကြတော့ဒီလူနားမှာဗျာဒီလူပြူးစောက်ရတဲ့အကြောင်းဒီလူအကြောင်းနားတယ်ဆိုတော့ကျွန်တော်တို့တွေပဲဆိုတော့နားကျွန်တော်တို့စီရအချက်လက်တွေကိုတင်းအချက်လက်ကိုไอ้တင်းတဲ့လူတွေကိုဒီလိုရှယ်ရတာရှယ်ပြီးရဟာကျွန်တော်ရဲ့အဓိကမိန်မယ်ဆိုတော့ဒီနေ့တူမှာအလုံးတိတိလေးရစာကျွန်တော်ကသူ့အချောင်းကိုကျွန်တော်အကုန်သိနေမှာရမှာအချောင်းကိုအကုန်သိနေမှာရမှာတီကိုသိတဲ့အချောင်းကိုပြန်ရှယ်ဖို့တက်ကိုလည်းဒီစကားပြောဆိုမှုဆိုတာတကယ်လိုအပ်တယ်ဆိုတော့ခိုက်ကိုလုံးလုံးမယ်ဆိုလို့ရှင်ဒီခိုက်ကိုဖူးကြီးကြီးနေလုံးမယ်ဆိုလို့ရှင်
စကားပြောနိုင်စုနိုင်မှုဆိုတာတကယ်အရင်အရေးကြီးတယ်ကိုပြောတဲ့စကားဒီအတိပဲဆိုတော့တခြားလူကနားလဲသဘောပေါက်အတွက်ပြောတဲ့အကြောင်းစွတ်သားပါလို့ဆိုတာအပြားလုံးဝနားလဲဖို့လိုတယ်တစ်ဖက်လူကနားလဲကိုပြောတဲ့ဟာကိုနားလဲသဘောပေါက်လိုတယ်အတွက်ဂျပန်ကလည်းအရင်အရေးကြီးတယ်အဲ့တော့ဒါတော့ဒီခိုင်ကောနဲ့ပတ်သက်တဲ့အဆင်ပေါ့နော်တော်တူ level အလိုက်ရှိရပါတော့။ Okay အဲ့တော့ဒီခိုင်ကုန်းနဲ့ပတ်သက်ပြီးတော့ကျွန်တော်နောက်တစ်ခုကပါတော့မရှင်းနာကဘာလဲဆိုတော့ဒီခိုင်ကုန်းဖူကူရှိရှိနဲ့ခိုင်ကုန်းဂျူဂျီရှာဆိုတဲ့ဒီနောက်ခုခွဲသွားတယ်နော်။တခုတည်းရ။အဲခိုင်ကုန်းဂျူဂျီရှာကြတော့ဒီတခုတည်းတွေမှာပါအောင်ပေါ့။အဲ့တော့သူတို့ဒီနောက်ခုရဲ့ဌာနချက်ကွာဟာမှုလေးလည်းဒီကျွန်တော်တို့ကိုသေးဂီနိုနဲ့ခိုင်ကိုဖကူရှိရှိအကြောင်းတက်ပြီးတော့ဆောင်းမအောင်မင်းဆောင်းအဖြစ်နဲ့ဘာကော်လဲဆိုလို့ရှိရင်ဒီပထမဆုံးပြောချင်တဲ့အချက်ကကြွားထားမှုကကျွန်တော်အလုတ်ကဒီလုတ်ပဲလို့မှာတို့ကိုသေးဂီနိုလည်းဒီလုတ်ပဲကျွန်တော်လည်းဒီလုတ်ပဲဆိုတော့လုတ်ရမှာအလုံးအတူတူပဲခွဲချောင်းခွဲကိုကြွားချောင်းမှုမရှိဘူးဗျာဘာဒါမဲ့ဘာကော်လဲဆိုလို့ရှိရင်ကျွန်တော်ကြတော့ဒီကျောင်းမှာသင်ရတော့ကျောင်းဒီအတွေးခေါ်ပုံနဲ့ဒီခိုင်ကုန်းနဲ့ပတ်သက်ပြီးတော့ဒီအခြေခံအကြကြအတွေးခေါ်ပုံတွေကကျွန်တော်တို့ကောင်းတဲ့မှာကျွန်တော်ကောင်းပြောဒီဒီကျောင်းတက်ထားလူတွေကနားလေသဘောပေါက်တယ်ဗျာပြောချင်ဒီလုပ်ငန်းအကြောင်းနေဆိုလို့ရှိရင်ဒီစာသင်တဲ့လူတွေကကြာပြာဘလို့လုပ်ငန်းကိုနေရှိတယ်ဆိုတော့ပို့ပြီးတော့ဟိုဘလို့နဲ့နဲ့နဲ့ဗျာခေစီတို့ညနားလေသဘောပေါက်ထားတယ်ဖြစ်တဲ့လူတွေကများတယ်ဆိုတော့အဲ့ဒီဟာကိုသူတို့ကောင်းအောင်နားလိုက်မျိုးတွေရှိတယ်လုပ်ငန်းကြောင်ကောင်းနားလေတယ်ပြီးရင်ဘာသာကားကောင်းနားလေတယ်အများကြီးဆိုတော့ကြောင်တက်လန့်ကခိုက်ကူခုရှိရှိနဲ့ကြောင်တက်တယ်လို့ကျွန်တော်ပြောတော့ပို့ပြီးတော့တက်လန့်ရှိနိုင်တယ်နောက်တစ်ခုရှိမယ်ဒီကျွန်တော်ဒီတခုသေးကြီးနည်းနဲ့ဖြည့်လို့ရတယ်သုံးနှစ်ပြီလို့ရှိရင်အဲ့ခန်းယူသွားပြီးတော့ဖြည့်လို့ဖြည့်ခွင့်ရှိတယ်ဒီဆောင်မွေးဖြည့်ခွင့်ရှိတယ်ဖြည့်လို့ရတာမှန်တယ်ဒါမဲ့လို့ဒီဆောင်မွေးအောင်မှုဆိုတာကလွယ်လွယ်ကူကူတော့မရောက်ဂျပန်စကားရပါဦးတော့ဂျပန်စကားအရင်ကျွမ်းမာတယ်ဆိုလို့တော့မှကျွန်တော်တကယ်ဂျပန်စကားရအောင်ဆိုလည်းမလွယ်ပါဘူးတကယ်ရအောင်လို့တော့မှဒီဟာလို့ဆိုရင်ဒီပညာရက်နဲ့ပတ်သက်တဲ့ဟာကိုကျွန်တော်ကလေ့လာရမယ်လို့ဆိုရှင်ကို့မှာမေးရမယ်လို့ရှိလားဒါမှမဟုတ်သင်တန်းရှိလားအဲ့လိုမျိုးဘယ်လိုမှပတ်သက်လာတယ်ဗျာဆိုတော့အဲ့ဒီဟာကိုခြုံငုံသုံးသပ်ပြီးတော့ဆိုလို့ရှင်ပြောရမယ်ဆိုလို့ရှင်ဒီဟာကိုအောင်မှုတော့ကနည်းနည်းခဲရင်တယ်ကျွန်တော်တို့ဒီចောင်းတက်တဲ့လူတော်မှဆောင်းမွေးနှီးပြီးတော့ဆိုပါဆိုနှီးလာပြီးတော့ရှင်မကျွန်တော်ဒီဆောင်းမအောင်မကျွန်တော်အရန်ကြောက်ခဲ့တာမကြောက်ဟိုမကြောက်လို့လည်းမရဘူးလေဆိုတော့ကြောက်ပြီးတော့ဘယ်လိုလုပ်ရမလဲဆိုတော့အောင်မွေးနီးလန်းရှာပြီးစာလုတ်ခဲ့တာဗျာဆိုတော့မအောင်လို့ပြောကျင်တယ်ဒါပေမဲ့ဒီတုတ်ကိုသိနေအောင်တဲ့လူတော်ရှိလာတော့ကျွန်တော်မသိဘူး maybe ရှိကောင်းရှိနိုင်လိမ့်မယ်ကျွန်တော်တော့အခုချိန်တော့ကျွန်တော်မကြားဘူးသေးဘူးအောင်တဲ့လူတော်တော့တကယ်လုတ်ခဲ့လို့ကျွန်တော်ထင်တယ်ဗျာဒီလားဆိုတော့အဲ့လိုမျိုးတော့ရှိတယ်ပြီးတော့ level မှာဗျာ career ဟိုဘယ်လိုမှာကိုယ့်ရဲ့ level ကိုမြင့်နေတယ်ဗျာဆိုတော့ဟိုဘယ်လိုကော promote ဖြစ်နေဗျာဒီယာရုတူးရှင်နေဆိုလို့ရှင်ယာရုတူးတွေလာစားတူးတယ်ဆိုလို့ရှင်တာမန်ဗျာဆိုတော့အလုံးသဘောနဲ့လာလူနဲ့ဒီကျောင်းမှာလိလာခဲ့ဆိုလို့ဂျပန်မှာဂျပန်စနစ်ကအဲ့ဒီဟာတစ်ခုရှိတယ်ဗျာရှိခက်ခုလို့ခေါ်ဗျာဒီလက်မှတ်မရလူတွေကဂျပန်ချင်းနဲ့ရှင်ခံရတာအဲ့တခုရှိတယ်ဆိုတော့ရတယ်ငါကတော့အလုပ်ပဲလုပ်မယ်ပတ်စံပဲယူမယ်ဒီလိုလောကြငါပြန်မယ်ဆိုရှင်တော့ easy ပဲတခုသိနေကိုလာစောစောစီပတ်စံရမယ်နှစ်နှစ်ညင်းရမလို့သုံးနှစ်ညင်းရမလို့ချင်းချင်းပတ်စံရမယ်ဟိုပတ်စံနဲ့ဟိုငွေကြီးကြိုက်လို့ရှိရင်ဗျာကြိုက်တယ်လုပ်လို့ရတယ်အကြိုက်မနေဘူးဒါပေမဲ့နေမယ်ဆိုလို့ရှိရင်ဒီဘက်မှာလည်းအကြိုက်နေမယ်ချေချောက်ကျွန်မပဲချေချမယ်ဒီအလုပ်ကိုပဲလုပ်မယ်ဆိုတာမျိုးတွေရှိမယ်ပြောရှင်နောက်ဆုံးကျွန်တော်တို့ဒီခိုက်ကုန်းနဲ့ပတ်သက်လို့တော်တော်များမှတ်တာပီယာလိုချင်တယ်ဆိုလို့ရှိရင်ပီယာဆိုတာလည်းဗျာသူကန့်သက်ချက်တော့ရှိတယ်ဗျာအဲ့လိုမျိုးကျွန်တော်တို့လည်းရှင်းပြောရှင်ပီယာလိုချင်တာပဲအဲ့လိုမျိုးဟာတွေရှိတဲ့အခါကျတော့ကွာစားဖို့မှာအဲ့ဒီခံစားဖို့နေမှာကွာပါမယ်ကွာပါလိမ့်မယ်အဓိကတော့တစ်ချက်ပါပဲဆောင်းမအောင်ခြင်းမအောင်ခြင်းလက်မှတ်ရှိခြင်းမရှိခြင်းညာဆုံးပြပြီးပါမှာအဲ့တကူပဲလောက်ရမယ့်အကြောင်းအရာတော်တော်များတော့အားလုံးကတူတူပဲဒါပေမဲ့လို့လုပ်ငန်းခွင့်မှာဆိုလို့ရှိရင်ဒီကြောင်းပြီးထိုက်လူတော်တော်များကိုယ့်ရဲ့အထက်ကလူဖြစ်ဖို့ကတော့ဇာတ်ကိန်းတော်တော်များလိမ့်မယ်အဲ့တော့ခိုင်ကော့ဖ်ကူရှင်နဲ့
ဒီခိုင်ကောတကုတဲ့နဲ့ကွာချမှုကစသလိုမျိုးဒီပရိုမိုပေါ့နော်ဂျာလူတိုးတာတွေမတိုးတာတွေနဲ့လည်းကွာဝါသလိုဒီလာကပိုင်းနဲ့ရောကွာမယ်လို့ကျွန်တော်ထင်တယ်ပေါ့နော် maybe ကွာဖို့များတယ်ကွာဖို့ဆိုအများဒါကတော့ကုမ္ပဏီပေါ်မူပြီးတော့ကုမ္ပဏီပေါ်မူတည်ပြီးတော့လုပ်ငန်း group ပေါ်မူတည်ပြီးတော့ကွာနိုင်မယ်ထင်ပေမဲ့လို့တကယ်တူကတော့ကွာဖို့တော့များတယ်ကွာမှာတော့ဖြစ်နိုင်ကြီးတော်တော်များတယ်ကျွန်တော်အတိတ်တွေမှာတကူသိရင်လာလူကသိပြီဆိုတော့ကျွန်တော်နောက်တစ်ခုအရှိတာကျွန်တော်တို့တွေကဒီလာတာနဲ့ပတ်သက်ပြီးတော့ဘယ်သူမှကျွန်တော်တို့တွေကပြုံးလည်းမပြောဘူးအဲ့ဒါတော့ဟုတ်တယ်အဲ့ဒီတစ်ခုပြနေဘယ်လောက်ရလဲဆိုရှင်အမ်သိမြောက်ဟောလောက်ဆိုပြီးတော့ပြောကြမယ်ကျွန်တော်ကတော့ပြုံးလည်းပြောတယ်ငါတော့တော်တော်ရဆိုပြီးတော့ဒါတော့တည်င်းအချက်လက်ကိုအတိအကျမရကြတာအဲ့လိုအတိအကျပြောနိုင်လို့လည်းရှားဖို့လို့တယ်ရှိပါတယ်ကျွန်တော်တို့ရဲ့မိတ်ဆွေတွေထဲမှာဒီစီနီယာတွေမှာအဲ့လိုပြောနေတဲ့လူတွေရှိတယ်ပြောနိုင်တဲ့လူတွေရှိတယ်ပြောပြပေးတဲ့လူတွေရှိတယ်ဆိုတော့အဟဟာကိုရှာဖို့လုပ်တယ်အဲ့တော့နောက်တစ်ချက်ကပေါ့နော်ဒီခိုင်ကိုနဲ့ပတ်သက်ပြီးတော့လာခြင်းတဲ့လူတွေပေါ့နော်အဲ့လာခြင်းတဲ့လူတွေထဲမှာဘယ်လိုလူမျိုးတွေကဒီခိုင်ကိုနဲ့ပတ်သက်ပြီးတော့ရွေးချယ်အသင့်ဆုံးလဲရွေးချယ်လို့အကောင်းဆုံးလဲဆိုတာလေးကိုလည်းရှင်းပြပြီးပေါ့ဒီခိုင်ကိုနဲ့လာမယ်ဆိုလို့ရှိရင်ပထမတစ်ချက်ဒီဘာမှဆိုလုံးနိုင်နေဟိုမယုံမရှာဘူးเนาะဒီတစ်ချက်ပေါ့ပထမတစ်ချက်ကဗျာဒီចောင်းနေလာမှာလားအလုံးလာမှာလားတမ်းမိလာမှာလားဆိုတာမျိုးရှိမယ်လုံးဝဒီဟာကိုပဲဒီចောင်းနေလာပြီးတော့ဒီ professional ကိုရွေးမယ်ဒီဟာမှာကျွန်မဒီဟာကိုရအောင်လုပ်မယ်ပြည့်ရှင်ငါတို့ပြရည်မယ်ဆိုလို့လူမျိုးကတော့ចောင်းနေလာပြီးတော့ဒီလုပ်ကိုရွေးဆာမျိုးရှိမယ်ဗျာနောက်တစ်ခုကကျတော့ဒီအလုံးနဲ့လောက်တဲ့ပတ်စံမဲတန်းလို့ခြင်းနဲ့ဆိုတော့ငွေဟိုစောစောစောတီးရမယ်ဗျာတိတ်မဟိုအကြိုက်လည်းဘယ်လောက်မှမနေဘူး9နှစ်ဒါမှမဟုတ်10နှစ်နေပြီးပြန်မယ်ဆိုလို့ရှင်တော့ဒီတခုတင်ကင်းနဲ့ရွေးပြီးလာကြမယ်ဆိုတော့ဘယ်လိုလူကလာမလဲဆိုလို့ရှင်ဟိုမလာခင်ကျွန်တော်စနစ်ပြောပြပါပြီလीဒီအလုံးငါတကယ်လုံးနေတာတွေးကြည့်လိုက်လုံးနိုင်နေထင်လာခဲ့ကျွန်တော်တော့မတားဘူးပါဆိုတော့ကျွန်တော်လက်ရှိနိုင်ငံအခြေအနေရလဲမြန်မာနိုင်ငံမှာနေလေလူငယ်တော်များအခုထင်နေကြတာဆိုတော့မထူးကြတော့ဘူးဗျာဆိုတော့ဒီထက်ပို့ပြီးရတဲ့နေရာကိုသွားကြမှာပဲဆိုတော့နေရာပေါင်းစုံသွားပြီးတော့အလုပ်ပေါင်းစုံလုပ်နေကြနိုင်ငံပေါင်းစုံသွားပြီးအလုပ်ပေါင်းစုံလုပ်နေကြတာပဲလीဆိုတော့အဆုံးတော့မရှိဘူးဒါပေမဲ့သူနဲ့တန်နဲ့ဟိုစိတ်တန်ရဒါမှမဟုတ်ကိုနဲ့ဘယ်လိုမှဒီတန်ရတန်ချက်ဟိုခံစားမှုတွေစွန့်လွှတ်ရရှိနေတယ်ဆိုတော့ကိုနဲ့ကိုင်မယ်ကိုလုံနိုင်မယ်ကိုတရားကိုတတ်မှတ်ထားတဲ့ကာလအတွင်းဆက်လက်တွင်လုံနိုင်မယ်ထင်တော့ကျွန်တော်လာခဲ့လို့ပြောချင်တယ်ဒီအဲ့ဒီတော့ဒီနောက်ဆုံးတစ်ခုပေါ့နော်အားရပါပါလဲဆိုတော့ဒီခိုင်းကုန်းနဲ့လာမယ့်လူတွေအတွက်ကိုရည်ရွယ်ပြီးတော့သူတို့တွေကိုဘလို့အကြံတွေပေးချင်တယ်နောက်တစ်ခုကဒီနောက်ကမြန်မာနိုင်ငံမှာပေါ့နော်လက်ရှိဒီ Kaigo Scholar နဲ့ပတ်သက်ပြီးတော့အရန်ကိုဒါဂျပန်စာလေးလာနေတဲ့လူတွေထဲမှာ popular ဖြစ်ဆုံးပေါ့နော်အဲ့တော့ Scholar နဲ့လာဖို့လုပ်နေတဲ့လူတွေအတွက်ကောစောင်းရင်ရှောင်းရင်လေးတွေကိုလည်းတစ်ဆက်လို့ပြပြပြပါဒီလာဖို့လူတွေစောင်းရင်ရှောင်းရင်ဆိုလို့ရှိရင်တော့ကြောင်းနဲ့လာလုံးနဲ့လာကိုရမယ့်အခွင့်အရေးခံစားခွင့်ကိုတရားလို့ရမယ်ပြီးရင်စာချုပ်အကြောင်းကိုနားလည်အောင်လုပ်ရမယ်နောက်တစ်ခုနားလည်ဖို့ဆိုလို့ရှိရင်လက်ရှိဒီကိုသွားမဲ့လုပ်ငန်းစုတဲ့နေရာကုမ္ပဏီမှာလုပ်နေတဲ့စီနီယာတွေကိုမေးရမယ်လူပေါ်မူတည်ပြီးတော့ပြောတဲ့အကြောင်းကတော့ကွာကောင်းကွာလိမ့်မယ်ဒါပေမဲ့လို့သူကြောဟိုးဗျာတင်းအချက်လက်ဆိုတာများများလေကောင်းလေပဲအဲ့ဒါအရင်ကြီးတယ်ဘယ်ရရသူတို့ရတဲ့အကြောင်းတွေအားလုံးဟိုချင်းချင်းနှိုင်းရှင်ပြီးတော့ဒါလိုဖြစ်တော့တယ်ဆိုတော့ကိုယ့်ဘက်ကိုသုံးမြတ်မှာဒီတော့ကိုယ့်ဘက်ကိုသုံးမြတ်တဲ့ကြောင့်ဒီအင်တာဗျူးမှာဆိုလဲကိုတိနဟာကိုအာမနာနဲ့အာနိုင်ခံရလိမ့်မယ်အဲ့ဒါကျွန်တော်ကိုယ်တိုင်လည်းအဲ့လိုပဲကျွန်တော်ထင်တယ်ဗျာဆိုတော့ခံရနိုင်နေဆိုတော့တေချောင်းမိပါကိုပါခံစားခွင့်ရှိလဲကိုဘလောက်ရမှာလဲပြောရှင်ကိုဘလောက်နေရမှာလဲအကြောင်းလားကပြန်ပြရမလားအဆောင်လားကပြန်ပြရမလားဆိုဆိုစကောလာရှစ်ကပြန်ပြရမလားစကောလာရှစ်လားဘေးပြီးစာကဘလောက်လဲအဲ့အပြင်မှာတခြားနေထိုင်စီထောက်ပံ့ထားတဲ့မျိုးတွေရှိနိုင်တယ်ဗျာဒီအကြောင်းတွေရှိတယ်မရှိတဲ့အကြောင်းလည်းမရှိဘူး
အဲ့ဒီကြောင်းဒီမှာမှထောက်မှန်းဈေးတွေပြပေးရမလားအဲ့ပြန်ပြီးရဈေးကဘယ်လောက်ပေးရမှာလဲဆိုပြီးကိုယ့်အကူပြန်ပြီးတော့တွက်ချက်ရမယ်ဗျာစဉ်းစားပါဂျပန်လားပြီးရောဆိုရင်ဟာမလုံးမလုံးနဲ့အဲ့ဒီကအရင်ကြီးတယ်ပြီးလို့ရှိရင်ရောက်ပြီးလို့ရှိရင်စိတ်ပြည်စည်းမှုဆိုတော့ဂျပန်နိုင်ငံမှာစိတ်ပြည်စည်းပြီးတော့ပြဿနာပေါင်းတောင်းဆိုတော့မျိုးစုံရှိတယ်ကိုယ့်ကိုယ်တက်တည်ရလူတွေရှိတယ်မဟုတ်တော့လူတွေရှိတယ်အလုံးမှာပြဿနာရှိတဲ့လူရှာလူရှိတယ်နောက်ဆုံးအများကျွန်တော်တို့ဒီဂျပန်နေထဲမှာတော့မှအတူတူပဲကျွန်တော်မြန်မာနိုင်ငံသားတွေမှာမဟုတ်ဘူးဒီဂျပန်နေထဲမှာဆိုလို့ရှိရင်ကျွန်တော်အရန်မှာအလုပ်ရန်လုပ်နေလူတွေရန်ဒီညင်သာချူသာတဲ့ရာသရှိဖြစ်တဲ့လူတွေဂျပန်နေခိုက်ကိုဖူးရှိတယ်လူတက်မိရမျိုးတွေရှိတယ်တကယ်လက်ရှိမှာလည်းတကယ်ရှိတယ်ဘာလို့လဲဆိုလို့ရှိရင်ဒီစိတ်ပီစည်းမှုတို့မခံနိုင်ကြတော့ဆိုတော့မထင်မဲ့ပဲအလုပ်ချိန်မှာလူတက်မိတာမျိုးတို့လူတည်လောက်တဲ့အဖြစ်မျိုးဖြစ်သွားတာမျိုးတို့ဆိုတာဖြစ်နိုင်တယ်ဒီရတဲ့အောက်နောက်ဆုံးအားလုံးကိုစီပဲလာမှာဆိုတော့နောက်ဆုံးကျွန်တော်တို့တွေကမြန်မာတွေဆိုတော့မြန်မာတွေအင်းမရှိတယ်ဗျာဂျပန်နိုင်ငံမှာနောက်ဆုံးဗျာစပိန်နေတဲ့အစားတီဗီထဲပါတယ်တရင်းနဲ့ပါတယ်ဆိုတော့မူဗီကားမောင်းလည်းတီဗီထဲပါတယ်မပူနဲ့ကျွန်တော်အားလာပြောနေတယ်ဆိုတော့တခုခုပြတ်သွားလို့ရှိရင်မြန်မာချင်းဆိုပြီးလာမှာမြန်မာလူမျိုးဆိုတာလာမှာအဲ့ဒီဟာကိုတော့အင်းမမထိခဲ့သေးခြင်းဘူးဆိုတော့ကိုလုံနိုင်လားမလုံနိုင်လားဆိုတော့တေချာစဉ်းစားပြီးတော့တည်င်းချက်လက်ကိုရှာပြီးတော့လာဖို့ပြောကြတယ်ကျွန်တော်တော့ဟုတ်ကဲ့အခုလိုမျိုးဒီခိုင်ကောနဲ့ပတ်သက်ပြီးတော့ဖြစ်ကြပြီးတော့အဲကြောင့်မို့ကိုထုံးအောင်ကျေးဇူးအများကြီးတင်ပါတယ်နောက်လည်းလိုအပ်တာရှိရင်အများကြီးမေးခွန်းပြုပါအောင်လို့ကျွန်တော်ပြောချင်ပါတယ်ဟုတ်ကဲ့ကျွန်တော်လည်းအခုဒီလုပ်ကိုဆောက်တာအခုမှ3လလောက်ပဲရှိသေးတယ်ကျွန်တော်လူသစ်ဆိုတော့ဒီလုံနဲ့ပတ်သက်လာပြီးတော့ဆိုပါဆိုလူဘယ်လိုမှလည်းကွာထားတာတွေရှိကောင်းရှိနေတယ်ပြီးတော့ကျွန်တော်လုံနဲ့လောက်ကခိုက်ကိုခုရှိရှိလက်မှတ်ရပြီးဒီလုပ်ကိုလုံနေဆိုမှလို့ကျွန်တော်လုံနေတာစေယုံမှာကျွန်တော်တူနာမျိုးအခုလုံနေတာဆိုတော့ကျွန်တော်ရဲ့လုပ်ငန်းတွေ့ကြုံနဲ့တကယ်ဘိုးဘွားရေးတမှာလုံနေလူတွေအတွေ့ကြုံတွေကကွာခြားမှုရှိကောင်းရှိနိုင်တယ်ဆိုတော့ကျွန်တော်ဟာလည်း maybeဒီတခြားတရားရောက်တဲ့ကျွန်တော်ဒီဟာကိုစိတ်ပါအတွက်အထောက်အပံ့ပြောင်းဖြစ်လိမ့်မယ်ဒါပေမဲ့တခြားလူတွေမှာလည်းသူတို့အတွေ့အကြုံတွေရှိတဲ့ကြောင့်တခြားလူတွေလည်းမေးဖို့တော့ကျွန်တော်ကတော့မေးဖို့ပြောမလားဒီဆက်သွယ်ဖို့တော့ကျွန်တော်ပြောခြင်းတယ်ဆိုတော့သတင်းဆက်လက်ဆိုတာအများကြီးကောင်းလေးပါဟုတ်ကဲ့ကျေးဇူးတင်ပါတယ်ခင်ဗျာကျေးဇူးတင်ပါတယ်ဟုတ်ကဲ့အခုလိုမျိုးစိတ်ဝင်တစားအဆုံးထိနားထောင်ပေးတဲ့အတွက်ကြောင့်မို့ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ